မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟတ်ဇ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မတ်လ28ရက်ကြာသပတေးနေ့ညဘက်မြစမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျမကတော့ဂျူချမ်းပါဒီကနေ့ညနားဆင်ရမယ့်အစီအစဉ်လေးကတော့2029စစ်စင်ရေးကိုတရုတ်ကတိတ်တဆိတ်ထောက်ခံခဲ့တယ်လို့ Crisis Group အစီရင်ခံစာမှာဖော်ပြတဲ့သတင်းနဲ့အတူအိန္ဒိယကစစ်ကောင်စီစီကိုစစ်ပတ်သုံးပစ္စည်းတွေရောင်းချနေတယ်လို့ Justice for Myanmar ပြောလိုက်တဲ့အကြောင်းတွေကိုကြားကြားမှာပါနိုင်ငံတကာဘက်မှာတော့ဘော်တီမိုတရာပြိုကျမှုမှာပျောက်ဆုံးနေသူ2ဦးအလောင်းရေထဲကနေပြန်တွေ့တဲ့သတင်းအပါအဝင်American နိုင်ငံသားရေးဝန်ကြီးပြင်သစ်သမ္မတနဲ့ Ukraine Gaza အရေးဆွေးနွေးမဲ့သတင်းတွေကိုနားဆင်ကြားပါမယ်အရင်နောက်မှာတော့ပြည်ရင်သတင်းလွှာရေးဝတီ FM ကပေးပို့တဲ့ရခိုင်သတင်းအစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်ရင်သတင်းတွေကိုကိုလင်းထက်နဲ့အတူတင်ဆက်ပေးပါရမယ်။မင်္ဂလာပါခင်ဗျာပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လင်းထပ်ပါမြန်မာစစ်တပ်ရဲ့တမိုင်းတလျှောက်အကြီးအမားဆုံးစစ်ရေးရှုံးနိမှုနဲ့ကြုံခဲ့ရတဲ့2029ရှမ်းမြောက်စစ်စင်ကြီးကိုတရုတ်ကတိတိစီထောက်ခံခဲ့တယ်လို့နိုင်ငံတကာပဋိပက္ခစောက်ကြည်လီလာရဲ့အဖွဲ့ Crisis Group ရဲ့မတ်လ29ရက်နေ့ထုတ်ပြန်တဲ့အစီရင်ခံစာမှာရေးသားဖော်ပြထားပါတယ်တေဝါဆီယာနာသိမ်းမှုအပေါ်စိတ်ပြတ်ပြီးမှလည်းအလုသဘောရဆက်ဆံခဲ့ရတဲ့မြန်မာအာဏာသိမ်းစစ်ကောင်စီကိုတရုတ်မြန်မာနယ်စပ်တလျှောက်ကြီးထွားလာနေတဲ့ကြားဖြန့်ခေါ်တရားမဝင်အွန်လိုင်းငွေလိမ်လုပ်ငန်းတွေကိုဖြိုခွင်းမှုအစဉ်တစိုက်တောင်းဆိုခဲ့ပါတယ်။အဲဒီတောင်းဆိုမှုတွေပေါ်စစ်ကောင်စီကအရေးတူတုတ်ပြန်ဆောင်ရွက်တာမရှိတဲ့အချိန်ပေါ်ပေါက်လာတဲ့မြောက်ပိုင်းညီနောင်မမိတ်သုံးဘွဲ့ရဲ့2029စစ်စည်းကြီးကိုတရုတ်ကတိတ်တဆိတ်ထောက်ခံခဲ့တယ်လို့အစီရင်ခံစာကဆိုပါတယ်။တရုတ်ကနေပြည်တော်နဲ့ပုံမှန်အားဖြင့်တနင်္မာရီအရထိတွေ့ဆက်ဆံခဲ့ပေမဲ့အာဏာသိမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတိတ်ကျနေတာတော့မဟုတ်ဘူး။ဒါကြောင့်လဲပုံမှန်ဆက်ဆံရေးပြန်လည်ထူထောင်မှုညှင်းဆန်ခဲ့တဲ့ဒါပြင်ပြီးခဲ့တဲ့လပိုင်းနောက်ကတိုင်းဒေသလက်နက်ကိုင်အဖွဲ့အချို့ရဲ့ကြီးမားတဲ့ဒိုးစစ်တစ်ခုကိုလည်းတရုတ်ကတိတ်ဆိတ်ထောက်ခံခဲ့တယ်။ဒီစစ်စင်အတွင်းမြန်မာစစ်တပ်ဟာအရှက်တကွဲအကျိုးနဲ့အကြီးအကျယ်ရှုံးနိမ့်ခဲ့တယ်။စစ်ကောင်စီပေါ်ဘေကျင်းရဲ့စိတ်ပြတ်မှုဟာကုလသမဂ္ဂလူညီရေးကောင်စီအပါအဝင်နိုင်ငံတကာအတိုင်းအဝိုင်းကြားမြန်မာရေးအပြေရှာရာမှာတူညီသဘောထားရရှိဖို့နဲ့မြန်မာစစ်ဘုံချုပ်တွေပို့ပြီးဖိအားပေးနိုင်ဖို့မြန်မာစစ်ဘုံချုပ်တွေပို့ပြီးဖိအားပေးနိုင်ဖို့အခွင့်အရေးတည်ပါပဲလို့ Crisis Group ရဲ့မြန်မာနိုင်ငံဆိုင်ရာအကြီးတန်းအကြံပေး Richard Horsey ကအစီရင်ခံစာမှာပြောထားပါတယ်2023ခုနှစ်နောက်ပိုင်းပေါ်ဆောင်တဲ့2029စစ်စေးကြီးရဲ့အဓိကရွယ်ချက်9ချက်ထဲမှာတရုတ်လိုလာတဲ့ကြားဖြန့်ခေါ်အွန်လိုင်းငွေလင်ကိုင်းပပျောက်ရေးဆိုတဲ့အချက်တစ်ချက်လည်းပါဝင်ပါတယ်။တရုတ်ဩဇာလွှမ်းမိုးမှုရှိတယ်လို့အများကယူဆထားတဲ့မဟာမိတ်သုံးဘွဲ့ရဲ့မြန်မာတရုတ်နယ်စပ်ကတိုက်ပွဲတွေမှာတရုတ်နိုင်ငံကပါဝင်ပတ်သက်နေကြောင်းဆွဆွဲချက်တွေကိုအဲ့ဒီအချိန်တုန်းကတရုတ်ကငြင်းပယ်ခဲ့ပါတယ်။နှစ်ဖက်အပြစ်အခက်ရက်စဲမှုနဲ့နေဆက်ဒေတာတည်ငြိမ်အေးချမ်းရေးကိုသာလူလာကြောင်းတရုတ်ကပြောဆိုခဲ့ပြီးတော့တရုတ်ရဲ့ဂျားဝင်ပေးမှုနဲ့လက်ရှိရှမ်းမြောက်ဒေတာမှာအတိုင်းအတာတစ်ခုထိတိုက်ပွဲတွေညှင်းသက်နေခဲ့ပါတယ်။အာဏာသိမ်းပြီးတဲ့နောက်မြန်မာစစ်ကောင်စီအပေါ်တရုတ်အစိုးရရဲ့ယုံကြည်မှုကြားဆင်းလာတာဟာအာဏာသိမ်းပြီးတဲ့နောက်မြန်မာစစ်ကောင်စီအပေါ်တရုတ်အစိုးရရဲ့ယုံကြည်မှုကြားဆင်းလာခြင်းကြောင့်လူညွေးကောင်စီအပါအဝင်နိုင်ငံကအတိုင်းဝိုင်းအနေနဲ့အခုအခွင့်အရေးကိုအသုံးချပြီးမြန်မာအရေးကိုတရုတ်နဲ့ပူးပေါင်းဖြေရှင်းတင်တယ်လို့အစီရင်ခံစာမှာတိုက်တွန်းထားပါတယ်ခင်ဗျာအိန္ဒိယလေတပ်နဲ့အစိုးရပိုင်းလုပ်ငန်းကြီးတွေ PSUS ဟာစစ်ကောင်စီရဲ့လေတပ်နဲ့ရေတပ်အတွက်စစ်ပစ္စည်းတွေနဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေကိုတရားမဝင်ရောင်းချပေးနေတယ်လို့ Justice from Myanmar ကဒီကနေ့ March 28ရက်နေ့မှာထုတ်ဖော်ပြောဆိုပါရယ်။အိန္ဒိယလေတပ်နဲ့အစိုးရပိုင်းလုပ်ငန်းကြီးတွေ PSUS ဟာစစ်ကောင်စီရဲ့လေတပ်နဲ့ရေတပ်အတွက်စစ်ပစ္စည်းတွေနဲ့စစ်ဘက်ဆိုင်ရာအဆောက်အုံတွေကိုတရားမဝင်ရောင်းချပေးနေတယ်လို့ Justice from Myanmar က March 28ရက်နေ့မှာထုတ်ဖော်ပြောဆိုလိုက်ပါရယ်။
စစ်တပ်ရဲ့အာဏာသိမ်းကျိုးပမ်းမှုနောက်ပိုင်းသူတို့စီကိုစစ်ဘက်သုံးပစ္စည်းနှီးပညာနဲ့လောင်စာဆီရောင်းချထားတဲ့ဒါမှမဟုတ်တရားမဝင်စစ်အုပ်စုနဲ့စီးပွားရေးလှုပ်ဆောင်မှုအားထုတ်မှုတွေကိုထုတ်ဖော်ပြောကြားထားတဲ့အိန္ဒိယအစိုးရပိုင်းလုပ်ငန်းကြီးတွေ PSUS 10ခုကိုဖော်ထုတ်ထားတယ်လို့ Justice for Myanmar ကဆိုပါတယ်အဲ့ဒီအထက်ကအများစုဟာအိန္ဒိယကာကွယ်ရေးဝန်ကြီးဌာနအောက်ကလုပ်ငန်းတွေဖြစ်တယ်လို့သိရပါဗျ။ GFN ပြောရေးဆိုခွင့်ရှိတဲ့မယ္ယရနာမောင်ကတော့အိန္ဒိယအစိုးရနဲ့သူ့ရဲ့ PSUS တွေအနေနဲ့မြန်မာစစ်တပ်ကိုစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေတပ်ဆင်ပေးနေတာကိုရပ်တန့်ရပါမယ်။ဒါကစစ်တပ်ရဲ့နိုင်ငံတော်အကြမ်းဖက်ဆက်ဆင်ရေးကိုအားပေးကူညီနေတာဖြစ်ပါတယ်လို့ပြောပါဗျ။အိန္ဒိယလေတပ်အနေနဲ့ပြီးခဲ့တဲ့ဇန်နဝါရီလမှာစစ်ကောင်စီရဲ့လေတပ်စီကိုကုန်ပစ္စည်းအမျိုးပေါင်း52မျိုးကိုပေးပို့ခဲ့ပြီးအဲ့ဒီပစ္စည်းတွေဟာအလိုအလျောက်တိုင်းတာနိုင်တဲ့မူလဝါဒအထိုင်ဆက် AWS တခုတော်လကောင်အများပြားတော်လကောင်ဖြစ်ပုံရတယ်လို့ GFM ကထုတ်ပြန်ထားပါတယ်အဲ့ဒီမတိုင်မီမှာ2023ခုနှစ်ဒီဇင်ဘာလမှာလဲမူလဝါဒဆိုင်ရာစစ်ပစ္စည်းတွေတက်ဆင်နိုင်ဖို့အတွက်မြန်မာနိုင်ငံကိုအိန္ဒိယလေတပ်ကစစ်သည်15ဦးဆစ်လွတ်ခဲ့တယ်လို့သိရပါတယ်ဒါ့အပြင်အိန္ဒိယနိုင်ငံနဲ့ရုရှားနိုင်ငံတို့အကြားဖက်ဆက်လုပ်ငန်းတစ်ခုဖြစ်တဲ့ Brahmos Aerospace Private Limited ဟာစစ်ကောင်စီစီကိုဒုံးကျည်တွေတင်ပို့မှုနဲ့ဆက်ဆက်ဆိုင်းငံ့နေတဲ့ဗဏ္ဍာရေးအခြေအနေတွေအပေါ်ဆွေးနွေးထားတာတွေကိုထုတ်ပြန်ကြေညာထားပြီး Brahmos Aerospace ရဲ့ CEO ကလည်းစစ်အုပ်စုစီကိုအဲ့ဒီအယောင်ချမှုကိုဆက်လက်လှုပ်ဆောင်နိုင်ရေးအတွက်အိန္ဒိယ Credit Line တစ်ခုကနေဗဏ္ဍာငွေရယူသုံးစွဲဖို့လိုအပ်မှာဖြစ်တယ်လို့2022ခုနှစ်ဩဂတ်လထဲကရုရှားနိုင်ငံပိုင်းမီဒီယာကိုပြောဆိုထားတယ်လို့သိရပါတယ်အိန္ဒိယပုဂ္ဂလိကနဲ့အစိုးရကာကွယ်ရေးဆိုင်ရာကုမ္ပဏီတွေအနေနဲ့စစ်ကောင်စီနဲ့ဓာတ်ရိုက်တော်လကောင်မြန်မာနိုင်ငံမှာရှိတဲ့အဟံပြကုမ္ပဏီတွေဈေးကတဆင့်တော်လကောင်စီးပွားရေးလှုပ်ဆောင်မှုတွေချက်ချင်းရပ်တန့်ဖို့နဲ့နောက်ထပ်စစ်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေတင်ပို့ဖို့သဘောတူညီမှုမှန်သမျှကိုရပ်ဆိုင်းဖို့ကိုလည်း GFM ကတောင်းဆိုရှမ်းပြည်နယ်မြောက်ပိုင်းတင်ဒီမြို့နယ်မှာရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPB SSC နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA တို့နှင်းဆက်တိုက်ပွဲဖြစ်ခဲ့ကြောင်း SSPB ထုတ်ပြန်ချက်နဲ့ဒေသခံတွေစီကသိရပါဗျ။တိန်နီမြို့နယ်နန်စလပ်ကျေးရွာအုပ်စုနဲ့ဆယ်ဦးကျေးရွာအုပ်စုက SSPB တက်ရှိတဲ့နေရာကိုမက်စလတ်26ရက်နေ့ညနေ3နာရီလောက်မှာ MNDAA က drone နဲ့စပြီးတိုက်ခိုက်ခဲ့ရကံဒီထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ SSPB ကဒီကနေ့မက်စလတ်28ရက်နေ့မနက်အစောပိုင်းမှာထုတ်ပြန်ထားပါတယ်။မနေ့ကမက်စလတ်28ရက်နေ့မနက်9နာရီလောက်မှာလဲ SSPB အထူးတက်စကန်တနေရာကို MNDAA က drone တွေနဲ့တိုက်ခိုက်ခဲ့ပြီးမနက်17နာရီမှာအင်အား200ကျော်နဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်နေ့ကင်း17နာရီကျော်အထိတိုက်ပွဲဖြစ်ပွားခဲ့တယ်လို့ SSPB ကထုတ်ပြန်ပါတယ်။တိုင်းဒေသနဲ့ကိုင်ဖွဲ့အချင်းချင်းပစ်ပွားနေတဲ့တိုက်ပွဲကြောင့်ဒေသခံတွေရဲ့လုံခြုံရေးအတွက်စိုးရိမ်ရပြီးတော့အချင်းချင်းပြေလည်အောင်ညှိနှိုင်းကြဖို့ဒေသခံတွေကပြောပါရယ်။တိုက်ပွဲဟာမက်စလာ28ရက်နေ့နေ့လယ်အထိဆက်လက်ဖြစ်ပွားခဲ့ပြီးတော့မွန်လွဲပိုင်းမှာဖုန်းလိုင်းတွေပြတ်တောက်သွားလို့မြေပြင်အခြေအနေကိုမသိရှိရတော့ကြောင်းတိန်နီမျိုးကန်တူကပြောပါရယ်။တိုက်ပွဲအတွင်းကိုကန့်တပ်ဖွဲ့ MNDAA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုခုခံကာကွယ်တဲ့အနေအထားနဲ့သာခုခံတိုက်ခိုက်ခဲ့ပြီးတော့တိုင်းဒေသချင်းချင်းပြန်လည်တင့်မြက်ရေးအတွက်ရှေ့ရှုပြီးတွဲဆောင်ဆွေးနွေးမှုလမ်းစဉ်နဲ့အတက်နိုင်ဆုံးပြဿနာတွေဖြေရှင်းသွားနိုင်ဖို့ကြိုးပမ်းဆောင်ရွက်သွားမယ်လို့ SSPB ကထုတ်ပြန်ထားပါတယ်။တွဲဆောင်ဆွေးနွေးတဲ့လမ်းစဉ်နဲ့လုံးဝဖြေရှင်းလို့မရမှသာဒေသခံတွေကိုကာကွယ်နိုင်ရေးအတွက်တိတိယယောက်ပြန်လည်တုတ်ပြန်သွားမယ်လို့အတည်ပြုထားပါတယ်။ဒီတိုက်ပွဲနဲ့ပတ်သက်လို့ MNDAA ဘက်ကတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။လက်လောအခြေအနေအသေးစိတ်ကိုသိရှိနိုင်ဖို့ SSPB နဲ့ MNDAA တာဝန်ရှိသူတွေကိုမစိမကဆက်သွယ်မေးမြန်းနေပေမဲ့လည်းပြန်လည်ဖြေကြားထားတာမရှိသေးပါဘူး။ SSPB, SSA နဲ့ MNDAA တို့ဟာတိုင်းဒေသလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့နဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC မှာပါဝင်ပါတယ်ခင်ဗျာ။2019ခုနှစ်တုန်းကရိုဟင်ဂျာမွတ်စလင်တွေအပေါ်လူမျိုးတုံးသက်ဖြတ်တဲ့အထိဖြစ်ခဲ့တဲ့ဆိုပြီးဆွဆွဲခံခဲ့ရတဲ့ရခိုင်မြောက်ပိုင်းကနေမြေရှင်လင်းရေးမတိုင်ခင်ကတည်းကရိုဟင်ဂျာတွေအပေါ်မှာအမုန်းစကားတွေဖြန့်ချိနေပြီးအဲ့ဒီလိုလှုံ့ဆော်နေတဲ့ Facebook လူမှုကွန်ရက်ဆက်မနာဒါဇင်နဲ့အချီရဲ့နောက်ကွယ်မှာမြန်မာစစ်တပ်ရှိနေတယ်လို့ကုလသမဂ္ဂစုံစမ်းစစ်ဆေးရေးအဖွဲ့ကဗုဒ္ဓဟူးနေ့မှာထုတ်ပြန်လိုက်ပါတယ်အမုန်းစကားဖြန့်ချိလှုပ်ဆော်မှုတွေကိုမြန်မာစစ်တပ်ကလျှို့ဝှက်ကြိုးကင်ခဲ့တယ်လို့ခိုင်မာရှင်းလင်းတဲ့အထောက်အထားတွေတွေ့ရှိရကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးယန္တရား WLIWM ကပြောပါရယ်အ
အဲ့ဒီဆက်မီနာတွေကြာနီလန်းအမျိုးမျိုးနဲ့ထိတ်ဆက်နေတာတွေကိုဖော်ထုတ်တွေ့ရှိခဲ့ရပြီးဆက်မီနာဖန်တီသူတွေစီမံခန့်ခွဲသူတွေနဲ့တိဖြတ်သူတွေအသုံးပြုတဲ့ internet IP လိပ်စာတွေဟာမြန်မာစစ်တပ်အသုံးပြုတဲ့ IP လိပ်စာတွေနဲ့တူညီနေတာကိုတွေ့ရတယ်လို့ WLIWM ကပြောပါတယ်တူညီတဲ့အကြောင်းအရာတွေကိုဒီကွန်ရက်ထက်ကဆက်မီနာတွေမှာတစ်ခါတလေမှဆိုရင်မနစ်ပိုင်းသာခြားပြီးဇက်တိုက်တန်ထားတာကိုတွေ့ရတယ်လို့ဆိုပါတယ်ဒီလိုနီလန်းတွေနဲ့စစ်တပ်ဟာရိုဟင်ဂျာလူနည်းစုတွေကိုအကြောက်တရားနဲ့မုန်တိမှုဖြစ်စေဖို့ရည်ရွယ်ပြီးစနစ်တကျညှိနှိုင်းတဲ့ပုံစံနဲ့ WLIWM ရဲ့စီရင်ခန်းစာတက်ထမှာဖော်ပြထားပါတယ်။တန်းနဲ့ချီတဲ့ပရိသတ်ကိုထိုးဖောက်ရောက်ရှိနိုင်တဲ့ဆိုရှယ်မီဒီယာပေါ်မှာလျှို့ဝှက်ဆက်မီနာတွေဖန်တီးလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။အခုစုံစမ်းလေ့လာမှုက2018ခုနှစ်ဇူလိုင်လကနေဒီဇင်ဘာလအတွင်း Facebook Seminar 43ခုမှာတင်ထားတဲ့အကြောင်းအရာတွေကိုအသေးစိတ်လေ့လာထားတာပါလေ့လာထားချက်အရအများစုမှာစစ်တပ်နဲ့အပြင်းပန်းကြည့်ရင်လုံးဝဆက်ဆက်မှုမရှိတဲ့ထင်ရှားကြော်ကြားသူတွေရဲ့ Pop သတင်းတွေတင်ဆက်တဲ့ Seminar တွေထဲကနောက်ွယ်မှာစစ်တပ်ကွန်ရက်အဖြစ်ချိတ်ဆက်နေတာကိုတွေ့ရှိရကြောင်းဖော်ထုတ်တွေ့ရှိရတယ်လို့အစီရင်ခံစာထဲမှာဖော်ပြထားပါတယ်အစီရင်ခံစာထဲမှာ Facebook မှာဖော်ပြထားတဲ့အမုန်းစကားပါတဲ့အကြောင်းအရာ1485ခုကိုဖော်ထုတ်ခဲ့ပြီးဒါရီကိုဖော်ပြခဲ့တဲ့ဆက်မီနာတွေကိုတော့2018ခုနှစ်ဩဂတ်လကတည်းက Facebook ကသူ့ရဲ့လူမှုကွန်ရက် platform နှစ်ပေါင်း39နှစ်ကြာအရှေ့ကြာဆုံးတက်ဆွဲထားတဲ့စစ်ကောင်စီတက်စကန်တစ်ခုကို KAI နဲ့မာမေပူပေါင်းအဖွဲ့ကဒီကနေ့မှသိမ်းပိုက်လိုက်ပါတယ်ကချင်ပြည်နယ်ရဲ့တရုတ်မြန်မာနယ်စပ်ကုန်းသွေးဇုံမြို့ဖြစ်တဲ့လွယ်ကျယ်မြို့ကိုအဓိကထိန်းချုပ်ထားတဲ့ရော်ယုံဘွန့်နဲ့ပရားဘွန့်စစ်ကောင်စီတက်စကန်တွေကိုဒီကနေ့မတ်လ28ရက်နေ့မှာ KIA ကအပြီးသက်သိမ်းပိုက်လိုက်တယ်လို့သိရပါဗျ။လွယ်ကျယ်မြို့အနီးဗမော်လွယ်ကျယ်နယ်စပ်လမ်းမှာရှိတဲ့စိန်လုံတောင်ကျောမှာစစ်ကောင်စီတက်စကန်9နေရာကို KIA နဲ့မာမိတ်ပူးပေါင်းအဖွဲ့ကမတ်လ28ရက်နေ့ကတည်းကတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲစတင်တဲ့မတ်လ28ရက်နေ့တရက်ထဲမှာရော်ယုံဘွန့်နဲ့ရှေတန်းတက်စကန်3နေရာဖြစ်တဲ့လော့မော်ဗန်ရော့ဘွန့်ရှမ်းတိုင်ပွန်တို့ကိုတင်ပိုက်ရရှိခဲ့ပြီဖြစ်ပါတယ်။ထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်းလင်းနေရလို့ KIA ရှေ့တန်းသတင်းရင်းမြစ်ကပြောပါတယ်။လွယ်ကျယ်မြို့ကိုအဓိကလုံခြုံရေးယူပေးနေတဲ့ရုံရော်တက်စကန်နဲ့မဒါပွန့်တက်စကန်တို့ခုဟာတက်စကန်တစ်ခုနဲ့တစ်ခုဟာ3မိုင်အကွာလောက်သာရှိပြီးတော့မဒါပွန့်စကန်ဟာဒုတိယအကြီးဆုံးတက်စကန်လည်းဖြစ်တယ်လို့ KIA စီရေးရုံအချက်အလက်အရသိရပါတယ်။ဒီကနေ့မနက်ပိုင်းက KIA တင်ပိုက်လိုက်တဲ့စစ်ကောင်စီတက်စကန်တို့ခုကရွယ်ကျယ်မြို့ရင်းစစ်တပ်စခန်းနဲ့ရဲစခန်းကိုပါကာကွယ်ပေးတဲ့တပ်စခန်းဖြစ်နေတဲ့အပြင်ရော်ယုံတပ်စခန်းက KIA ကိုအစိုးရရဲ့ပညာရေးမြို့တော်မိုင်းကြာရန်ဘက်ကိုလက်နက်ကြီးပစ်ခတ်မှုအများဆုံးဖြစ်ပြီးတော့တိုက်ရင်ဟာလည်းမဒါတပ်စခန်းထက်ပိုပြီးတော့များတယ်လို့မစိမရဲ့မြေပြင်သတင်းအဖွဲ့ကစုံစမ်းသိရှိထားပါတယ်။ရွယ်ကျယ်မြို့ဟာတရုတ်မြန်မာနယ်ဆက်ကုန်သွယ်ရေးဇုံတစ်ခုဖြစ်တယ်လို့ဒီကိစ္စကနေမန္တလေးမကွေးပဲခူးအစရှိတဲ့ဒေသတွေကကုန်တွေတွေကတရုတ်နဲ့ကုန်ကူးနေကြတာဖြစ်ပါတယ်။1985ခုနှစ်မတ်လ25ရက်နေ့မှာဘကပနဲ့ KIA ပေါင်းပြီးရောယုံစစ်တပ်စခန်းကိုအကြီးအကျယ်တိုက်ခိုက်ခဲ့ပေမဲ့တပ်စခန်းသိမ်းယူနိုင်ခဲ့တာမရှိပါဘူး။လက်ရှိတိုက်ပွဲအခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေသေးပဲဖြစ်ပါတယ်။အပြစ်မနေစစ်မှုထမ်းရမယ်စစ်မှုထမ်းဥပဒေနဲ့ပထမဆုံးခေါ်ယူမယ်အပတ်စဉ်မှာကိုယ်တော်ဆန္ဒနဲ့ volunteer ဝင်ရောက်သူတွေပဲပါဝင်မှာဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပုတ်တဟူးနေ့မှာပြောလိုက်ပါတယ်။ပထမဦးဆုံးအတုပ်ဖွဲ့တဲ့နေရာမှာသူတို့ကိုယ်တိုင်ဆန္ဒပြုတဲ့သူတွေပဲတက်လိမ့်မယ်။လူရည်ဘလောက်ရှိလဲဘလောက်တက်ကြွလဲဆိုတာကိုကျွန်တော်လက်တွေ့ပြမယ်။နေပြည်တော်မှာကျင်းပခဲ့တဲ့မတ်လ28ရက်89နှစ်မြောက်တမတော်နေ့အခမ်းအနားမှာစစ်မှုတန်းဥပဒေကြောင့်စိုးရိမ်နေတဲ့လူငယ်တွေနဲ့ပတ်သက်ပြီးသတင်းတောက်တွေကမေးမြန်းတဲ့အခါမှာအဲ့ဒီလိုပြန်လည်ပြေကြားခဲ့တာပါ။စစ်မှုထမ်းဥပဒေကြောင့်ငွေရေးကြေးရေးနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်ပေါ်နေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့လဲတချို့အချက်တွေကပုံကြီးချက်ပြောတာဖြစ်ပေမဲ့မီဒီယာတွေမှာရေးသားချက်တချို့ကတော့မှန်ကန်ကြောင်းလဲစစ်ကောင်စီပြောခွင့်ရကဝန်ခံထားပါတယ်။ဒါနဲ့ပတ်သက်ပြီးပြည်သူစစ်မှုထမ်းဘုတ်အဖွဲ့အပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေကထိမ့်ပေးနေတယ်လို့မီဒီယာကဖြေကြားပါတယ်။အရေးကြီးတဲ့လုပ်ငန်းစဉ်တွေဖြစ်လို့အစိုးရအုပ်ချုပ်ရေးအဖွဲ့အစည်းတွေအနေနဲ့ကြားသိရတဲ့သတင်းတွေအတိုင်းဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်။စစ်မှုထမ်းစင်ခေါ်ရမှာပထမအဆင့်အနေနဲ့တမတ်လာစာတသိန်းခွဲအပြင်ရိတ်ခါအဝတ်အစားထောက်ပံ့မှုတွေပေးရမှာဖြစ်လို့နိုင်ငံရဲ့ဘတ်ဂျက်နဲ့ချိန်ညှိလှုပ်ဆောင်ရမှာဖြစ်တယ်လို့ဆိုပါရယ်အရင်သတင်းထုတ်ပြန်ခဲ့တဲ့အတိုင်းတနက်မှာလူရည်တောင်းကနန်းကိုပဲခေါ်ယူနိုင်မှာဖြစ်တယ်လို့လည်းဗိုလ်ချုပ်စော်မင်းထွန်းကထပ်မံပြောပါရယ်မြန်မာနိုင်ငံလူရည်နဲ့တွက်ကြည့်ရင်လူအယောက်200မှာတယောက်လောက်ပဲစင်ခေါ်ခံရမှာဖြစ်တဲ့အပြင်ပထမအကြိမ်နဲ့ဒုတိယအကြိမ်တွေမှာ volunteer အနေနဲ့ကိုယ်စံတာအလျောက်တာဝန်ထမ်းဆောင်သူတွေနဲ့ပဲပြည့်မီသွားမှာဖြစ်တယ်လို့ဆိုပါရယ်
စစ်တပ်နဲ့လင်းချင်းရဲ့အကြောင်းတွေမှာမီဒီယာဝင်ရောက်သတင်းယူခွင့်နဲ့ပတ်သက်လို့မင်းမြန်ချက်ကိုတော့လုံခြုံရေးအခြေအနေနဲ့ကျန်တဲ့အခြေအနေတွေအရစီစဉ်နိုင်တဲ့လောက်စီစဉ်ပေးသွားမယ်လို့လည်းဗိုလ်ချုပ်စော်မင်းထွန်းကဖြေကြားသွားပါတယ်ရှင်အမေရိကန်ပြည်ထောင်စုဘော်တီမိုးမြို့မှာကီးတရားကိုကိုနေနာတမောကြီးဝင်တိုက်မှုအပြီးတရားပြိုကျမှုမှာပျောက်ဆုံးနေသူတွေတဲကနှစ်ဦးရဲ့ရုပ်အလောင်းကိုရောက်ကနေပြီးတော့ပြန်တွေ့ပြီးဖြစ်ပါတယ်။တမောကတရားကိုမက်စလ26ရက်နေ့ဒေသစံတော်ချိန်မနက်အစောပိုင်းမှာဝင်တိုက်မိချိန်မှာတရားပေါ်မှာဆောက်လွေလုံသား၈ဦးရှိနေကြတာပါ။သူတို့တဲကနှစ်ဦးကိုနေရင်းချင်းပဲအသက်ရှင်နေရပြန်လဲကယ်ဆယ်နိုင်ခဲ့ပြီးတော့နောက်၄ဦးကိုတော့သေဆုံးပြီလို့အာဏာပိုင်တွေကမှတ်ယူခဲ့တာဖြစ်ပါတယ်။အခုတော့မြစ်ထဲမှာတဝက်နှစ်မြုပ်အနေထားနဲ့ပေါ်နေတဲ့အနီရောင်ပစ်ကက်ထရက်ကားတွေကနေလူနှစ်ဦးရဲ့ရုပ်အလောင်းကိုရင်ငုတ်သမားတွေကပြန်တွေ့ခဲ့တာဖြစ်ပါတယ်။တင်မောတိုက်မိချိန်အန်ရယ်ဖြစ်စီတဲ့ပစ္စည်းတွေအရေးဖြေရှင်းနိုင်ဖို့ရှာဖွေကယ်ဆယ်ရေးအဖွဲ့တွေအခင်းဖြစ်တဲ့နေရာမှာဆက်ရှိနေသလိုစုံစမ်းစစ်ဆေးသူတွေကလည်းအဲ့နေရာမှာရှိနေပါတယ်။စင်ကာပူအလံလွင့်ထားတဲ့အဲ့ဒီကွန်တိန်နာတင်မောဟာဆက်ချွေရင်းပြီးနောက်မှာလမ်းကြောင်းပြောင်းပြီးပယ်ထိန်ခဲ့ပေမဲ့ရှင်ရင်ဆွဲအချိန်ကြောင့်လမ်းကြောင်းမထိန်နိုင်ခဲ့ပဲတရားကြီးလေအုတ်ခုံကိုဝင်တိုက်မိကြတာဖြစ်ပါလေ American နိုင်ငံသားရဲ့ဝန်ကြီး Anthony Blinken ဟာပြင်သစ်သမ္မတ Emmanuel Macron နဲ့လာမယ့်သတင်းပတ်ထဲပြင်သစ်နိုင်ငံပါရီမှာတွေ့ဆုံချိန်မှာ Ukraine နဲ့ Gaza အရေးကိုအဓိကဆွေးနွေးသွားမယ်လို့ American နိုင်ငံသားရဲ့ဝန်ကြီးဌာနက March 28ရက်ပုဒ်တူနေ့မှာသတင်းထုတ်ပြန်ပါတယ်ယူကရိန်းအတွက်အထောက်ပံ့နဲ့ဂါဇာမှာပြည်ပခန့်တွေတိုးမြင့်လာနေတာကိုတားဆီးနိုင်မဲ့ကိစ္စရပ်တွေအပါအဝင်တခြားအရေးကြီးကိစ္စရပ်တွေကိုဆွေးနွေးသွားမယ်လို့နိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူမက်ဒရုစ်လာကသတင်းတောက်တွေကိုပြောပါရယ်အစ္စရေးနဲ့ဟားမတ်ကြားအမြဲတမ်းအပြစ်ခတ်ရက်စဲရေးအတွက်ပြင်သစ်ကထောက်ခံထားပြီးအစ္စရေးရဲ့အဓိကမဟာမိတ်အမေရိကန်ကလည်းမွတ်စလင်ဥပုပ်အလအတွင်အပြစ်ခတ်ရက်စဲရေးတောင်းဆိုတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုမကြသေးခင်ကပဲဗီဒိုအာနာသုံးပြီးမကန့်ကွက်ခဲ့လို့အတည်ပြုနိုင်ခဲ့ပါတယ်။ပြောရေးဆိုခွင့်ရှိသူမက်ဒရူးမီလာရဲ့ဗုဒ္ဓဟူးနေ့ကသတင်းတောက်တွေကိုဖြေကြားချက်တည်းမှာအစ္စရေးနဲ့ဟားမတ်ကြားကတစကံပြန်လှည့်ရေးသဘောတူညီချက်ရဖို့ဖြစ်နိုင်ခြေရှိနေသေးကြောင်းလည်းပါဝင်ပါတယ်။အစ္စရေးဘက်ကအကန့်အသတ်စစ်ဆင်ရေးတရက်ဆင့်နှွှဲပြီးပါလက်စတိုင်းစစ်သွေးကြောအဖွဲ့ရဲ့လက်ကျန်တပ်မှုတွေကိုဖယ်ရှားရှင်းလင်းနိုင်မလားဆိုတဲ့မေးခွန်းကိုလည်းအဲ့ဒီလိုယုံကြည်ထားတယ်လို့ပုံမှန်သတင်းစာရှင်းလင်းပွဲမှာသတင်းတောက်တွေကိုပြန်လည်ဖြေကြားခဲ့ပါတယ်။တစ်ချိန်တည်းမှာပဲပါလက်စတိုင်းတပ်သန်းကျော်ခုလုံရောက်ရှိနေတဲ့ရာဖာမှာဗုဒ္ဓဟူးနေ့ကအနည်းဆုံးနေအိမ်၄လုံးကိုအစ္စရေးဘက်ကဘုံကျဲတိုက်ခိုက်ခဲ့လို့မြေပြင်ထိုးစစ်မကြမီစတင်တော့မဲ့အလားအလာအတွက်စိုးရိမ်ချက်တွေပိုတိုးလာနေပါတယ်။လေကြောင်းတိုက်ခိုက်မှုတစ်ခုအတွင်းမှာမိသားစုတစုကလူ၁၁ဦးသေဆုံးခဲ့တယ်လို့ကျမရေးတာဝန်ရှိသူတွေကသတင်းထုတ်ပြန်ပါတယ်။လေကြောင်းတိုက်ခိုက်မှုတွေပြင်းထန်လာတာကပြီးခဲ့တဲ့သတင်းပတ်ကပစ်ခတ်ရက်စဲရေးတောင်းဆိုခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အပေါ်အစ္စရေးဘက်ကမလိုလားချက်တွေကိုထုတ်ဖော်ပြသနေတယ်လို့လေလာသူတွေကသုံးသပ်ကြပါတယ်ရှင်။မဇိမာရေဒီယိုရဲ့ကြာသပတေးနေ့ညပိုင်းပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြတာပါအခုကတော့ပြည်တွင်းသတင်းလွှာရေးအလဲပါကချင်ပြည်နယ်ဝိုင်းမော်မြို့နယ်မြကြီးနားဗမော်လမ်းပေါ်မှာတည်ရှိတဲ့အောင်မြေတရွာနဲ့အောင်မြေနှစ်ရွာကဒေသခံတွေဟာစစ်ဘေးတင်းရှောင်နေရတာရက်တစ်ပတ်နှစ်ပတ်ကျော်ကြာလာပြီဖြစ်ပြီးလက်ရှိမှာတော့စစ်ရှောင်စခန်းမှာတောက်သုံးရေပြက်လက်မှုနဲ့စားနေအိတ်ခါလိုအပ်မှုတွေအခက်ခဲတွေကိုကြုံတွေ့နေရတယ်လို့စစ်ရှောင်တွေစီကနေပြီးတော့သိရပါဗျ။ဒီလိုအခက်ခဲတွေနဲ့လိုအပ်နေတဲ့အခြေအနေပြောကြားချက်အပြည့်စုံကိုမဇိမသတင်းတော်ရွှေနယ်ကပြောပြပေးမှာပါ။တိုက်ပွဲတွေကြားမှာရဲအနှဲငယ်ကြားပိတ်နေပြီးခက်ခဲနှိမ့်နိုင်ကဲထုတ်ခရတဲ့ဝိုင်းမော်မြို့နယ်တဲကစစ်ဘေးဒုက္ခသည်2000နီးပါးအတွက်တောက်သုံးရင်နဲ့စားနေအိတ်ခါအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကမဇိမကိုပြောပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မြကြီးနားပမော်လမ်းမိုင်းမှာတည်ရှိတဲ့အောင်မြင့်တရွာနဲ့အောင်မြင့်နှစ်ရွာကဒေသခံတွေဟာစပေးတန်းရှောင်နေရတာရက်သက်တစ်ပတ်နှစ်ပတ်ကျော်လာပြီးတဲ့နောက်တောက်သုံးရေပြက်လက်မှုနဲ့စားနေအခါအခက်ခဲကြုံနေကြရပါတယ်။ဒီကြေးရွာနေရွာကစပေးရှောင်တွေကလက်ရှိမှာဝိုင်းမော်မြို့နယ်တဲကကြေးရွာတချို့မြို့ပေါ်ဖုံးတော်ကြီးကျောင်းတချို့မှာတန်းရှောင်နေကြသူတွေလည်းရှိသလိုကချင်ညချင်းခရိုင်အဖွဲ့ချုပ် KBC ရဲ့စစ်ရှောင်စခန်းမှာရောက်ရှိစစ်ရှောင်နေကြသူတွေလည်းရှိပါတယ်။ကချင်နေချင်းခရိုင်အဖွဲ့ချုပ် KBC ရဲ့လပံကထောင်ကြီးရွာကစစ်ဆောင်စခန်းမှာတော့အောင်မြင့်နေကြီးရွာကစစ်ဘေးရှောင်600လောက်ရှိနေပြီးစခန်းမှာတောက်သုံးရင်ပြက်လက်မှုအခက်ခဲနဲ့ရင်ဆိုင်နေရတယ်လို့စစ်ဆောင်မျိုးသမီးတူကအခုလိုပြောပါဗျ။အဲဒီမှာကျတော့ရေအစင်ပြင်းရှင်ကျွန်တော်တို့တောက်ရေတွေအာပုံပြီးဒီတုံးရေပေါ့တုံးရေတို့ဒီသမင်းချက်စားဖို့ရေတွေအစင်ပြင်းပေါင်းရှင်ရေတွေမရှိတဲ့အင်ဒါရေတွေ
ရေခက်ခဲကျတို့ဖြစ်နေပါတယ်ဟိုတို့ဖျားတောင်းနေချပြရတယ်နီးမလာတဲ့ဗာနဲ့ဆိုတော့ရေသုံးမမလောက်ဘူးအဲ့ဒါရေခက်ခဲကျတို့ပထမဆုံးအဲ့ဒါရေဆိုင်နေရပါတယ်လို့လက်ရှိမှာဒီစစ်ဆောင်တွေကစောင့်ဝင်နေရတဲ့အတွက်ကိုယ်အိမ်အောင်စုအလိုက်ကိုယ်အဆင်ပြေသလိုဖြည့်ရှင်းနေကြပြီးရက်ကြလာတာနဲ့အများဒီထက်ပိုခက်ခဲလာမှာကိုစစ်ပေးဆောင်တွေကစိုးရိမ်နေကြပါတယ်အောင်မြင့်တင်းရွာနဲ့အောင်မြင့်နေရွာအနီးတစ်ဝိုက်မှာပြီးခဲ့တဲ့မတ်လ9ရက်နေ့ကဆက်လို့စကောက်စီတန်းနဲ့ကချင်လွမြောက်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါအဲဒီနောက်မှာတော့ကြေးရွာနေဒေသခံတွေကတိုက်ပွဲကြမှာရွာကနေထွက်ခွာခွင့်မရဘဲ3ရက်လောက်ပိတ်မိနေခဲ့ပါတယ်ဒေသရင်းဩစာကြီးမားတဲ့ဝါရှောင်းစီရတော့ကချင်နေချင်းခရစ်ယာန်အဖွဲ့ချုပ် KBC ကချင်ချင်းချင်းရဲ့အကျိုးဆောင်အဖွဲ့ PCG တို့ကပိတ်မိဒေသခံတွေထွက်ခွာခွင့်ရဖို့ကြိုးပမ်းပြီးတဲ့နောက်မတ်လ13ရက်နေ့မှာတော့ထွက်ခွာခွင့်ရပြီးဘေးလွတ်ရာမှာဆစ်ဆောင်နေကြတာဖြစ်ပါတယ်ဒေသခံတွေဆုံးခွာလာခဲ့တဲ့အောင်မြင်တဲ့ရွာမှာစကောက်စီတပ်သားတွေတက်ဆွဲထားပြီးစစ်ဆောင်တွေကိုနေရပ်ပြန်လာဖို့ပြောဆိုတာမျိုးရှိနေပေမဲ့တိုက်ပွဲပြန်ဖြစ်မှနဲ့မြေမြုံမိုင်းအန်နေရတို့ကြောင့်နေရပ်မပြန်ရဘူးလို့စစ်ဆောင်မျိုးသမီးကအခုလိုဆက်ပြောပါတယ်။ရွာမှာလည်းအဲ့လိုဒုံးတွေကတော့ပေါက်ပွဲတွေကသူတို့အိမ်ရှိမှဆိုတော့ပေါက်ပွဲတွေကဒုံးတွေအများကြီးအဲ့လိုရှိနေတဲ့ရွာတွေမှာကျွန်တော်အဲ့ကရဒီမှာဟိမရှိတဲ့စစ်သားတွေကျွန်တော်ပြောတယ်ဒီမှာဟိမလာနေလို့ရတယ်ဒါပေမဲ့ကျမတို့ကအဲ့ဒီဘုံအခြေအနေတွေနဲ့ဆိုကျွန်တော်နေလို့ဒီရေပေါ့ကချင် Human Rights Watch KHRW တာဝန်ရှိသူတို့ကလည်းလက်ရှိမှာစစ်ပေးရှောင်တွေနေရပြောင်းမှုမတင့်တော်သေးသလိုစစ်ဆောင်စခန်းတွေပေါ်မှာလည်းစစ်ကောင်စီရဲ့ drone နဲ့ကင်းထောက်ဝဲပြန့်မှုတွေရှိတဲ့အတွက်စစ်ဆောင်တွေရဲ့လုံခြုံရေးစိုးရိမ်ရတယ်လို့မြစည်းမကိုပြောပါတယ်ဟုတ်ပါတယ်ဗျဒီစစ်ကောင်စီကဒီစစ်ဆောင်စခန်းတွေရဲ့အပေါ်မှာပေါ်တော့ဒီဒီ drone နဲ့စောက်ကြည့်တော့လိုမျိုးဒီလိုမျိုးကင်းထောက်လာလိုမျိုးရှိပါတယ်။တရားကတော့ခုဒီတိုက်ပွဲဒီဝဲမော်နဲ့ဒီလိုက်စားအခုတို့ဒီတိုက်ပွဲပုံမှန်ပြင်ထန်နေတဲ့လာတဲ့အချိန်မှာဒီလိုမျိုးလုတ်လာတဲ့ဒါကတော့ပထမတော့ကျွန်တော်တို့မြင်ရတယ်ဗျ။ဒီစစ်ကောင်စီကတော့ဒီ drone နဲ့ပေါ်တော့ဒီတို့ချိုးဒီစစ်ဆောင်တွေရဲ့စခန်းပေါ်မှာဒီလိုမျိုးကင်းထောက်လာဒီလိုမျိုးလုတ်လာတော့ဒီစစ်ဆောင်ပြည်သူတို့ရဲ့ကျွန်တော်တို့ရဲ့အတန်ရရှိထားတော့လုံခြုံမှုမရှိဘူး။အမေရဆိုရင်နေရလဲအဲ့လိုမျိုးတော့ကျွန်တော်တို့တတိယရှိထားရကြ။ဝိုင်းမော်မြို့နယ်တစ်ခုလုံးမှာဆိုရင်တိုက်ပွဲတွေကြောင့်ထွက်ပြေးနေရတဲ့စစ်ဘီဒုက္ခတွေကတသောင်းဝန်းကျင်ရှိရလို့လဲ KHRW ကပြောပါရတယ်။စစ်ဆောင်နေရသူတွေထဲမှာတက်ကြီးရွယ်ဦးတွေကလေးတငယ်နဲ့အမျိုးသမီးတွေ၃ပုံ၂ပုံအထက်ပါဝင်ပြီးတောက်တုံးရေးစားနပ်ရိက္ခာအပြင်ရက်စစ်မီရရှိဖို့အတွက်လဲသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့အလှူရှင်တွေကအကူအညီပေးကြဖို့စစ်ဆောင်တွေကတောင်းဆိုပါရတယ်။လက်ရှိမှာတော့ကချင်ပြည်နယ်အတွင်းစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်တော် KIA ရူကြတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစီးရီးတင်းမာနေဆဲဖြစ်ပါတယ်။တိုက်ပွဲတွေအတွင်းဝိုင်းမော်၊ဗမာ၊မိုးမောက်၊လွဲကျဲ၊ဒေါ်ဖုံရံစားတဲ့မြို့နယ်တွေကဒါဇင်နဲ့ချီတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကအခုမှစလအတွင်းမှာတင်ယူထားပါတယ်ရှင်။မတော်ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိတိုင်းဒိုမီတာ22မီတာ 73.8 မဂါဟက်စ်ကနေပြီးတော့ထိုင်းယူနာဆင်နိုင်ပါပြီ ပြည်ရင်းနဲ့နိုင်ငံကသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ Liberty FM ကပေးပို့တဲ့ရခိုင်သတင်းစင်တွေနဲ့ကျမတူတာလူမှုဘဝအစီအစဉ်တွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်း၊ရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးမှာပါဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစက္ကန့်စီတက်မှတ်စေ2100ကျပ်ပြပရောင်လုံသားလာစာနှုန်း3420ကျပ်ပြင်ပပေါက်စေ3845ကျပ်စင်ကာပူဒေါ်လာကိုစက္ကန့်စီတက်မှတ်စေ1550.5ကျပ်ပြပရောင်လုံသားလာစာနှုန်း2558ကျပ်ပြင်ပပေါက်စေ2860ကျပ်ဥရောပဒရူရူကိုစကောင်စီတက်မှတ်စီ2281.6ကျပ်ပြပရောင်ဒုတ်သားလာစာနှုန်း3932ကျပ်ပြင်ပပေါင်စီ4145ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်စီ59.66ကျပ်ပြပရောင်ဒုတ်သားလာစာနှုန်း98ကျပ်
ပြင်ပပေါင်စဉ်103.33ချံမလေးရှားတရင်းကီကိုစကောင်စီသမတ်စီ444.81ချံပြင်ပပေါင်စဉ်856ချံပေါင်စဉ်ရှိပါတယ်ဖော်ပြပါငွေလဲလဲနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုရွှေကုန်းတဲ့အတင်းသက်မှတ်စီ38,900ကျပ်ပြင်ပပေါက်စီ42,900ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်းတဲ့အတင်းသက်မှတ်စီ35,9656ကျပ်ပြင်ပပေါက်စီ39,500ကျပ်ပေါက်စီရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73ဆီစီနှုံးတွေကတော့ဒီဇယ်တလီတာကို2435ကျပ်ပရီမီယံဒီဇယ်တလီတာကို2480ကျပ်အောက်တိန်92တလီတာကို2895ကျပ်အောက်တိန်95တလီတာကို2900ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဆီနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီစီနှုံးတွေကတော့စားအုံးစီတပိတ်တာကိုစကောင်စီသတ်မှတ်ဈေး9,215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15,000ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်အခုကတော့လေးဝတီ FM ကပေးပို့တဲ့ရခိုင်သတင်းစီစဉ်ကိုနားဆင်ကြမှာပါစောပါလေးရီအဖန်ကကြိုးဆိုလိုက်ပါတယ်ဒီဘက်မှာတော့ရခိုင်ပြည်နယ်စည်ရေးတည်ရင်အခြေအနေတွေနဲ့စစ်မှုထဥပဒေအရဒေသတွေမှာလူငယ်တွေအကြက်တဲနဲ့ရင်ဆိုင်နေရတဲ့အခြေအနေတွေကိုကျွန်တော်မောင်လူရိုးကတင်ဆက်ပေးသွားမှာဖြစ်ပါတယ်တည်ရင်အစီအစဉ်တွေတင်ဆက်ပြီးရင်တော့စစ်မှုထဥပဒေပြဋ္ဌာန်းပြီးတဲ့နောက်မှာပြည်ပနိုင်ငံတွေကိုရွှေ့ပြောင်းလာမဲ့လူငယ်တွေအနေနဲ့ဆောင်ရံရှောင်ရံရှစ်တွေကိုထိုင်းနိုင်ငံမဲဆောက်မြို့အစီစိုက်တဲ့ရခိုင်လူ့သမအဖွဲ့ရဲ့ဥက္ကဋ္ဌဦးအောင်အောင်နဲ့လေးရီအဖန်အက်ဒီတာကိုတေစာအောင်တို့တွေ့ဆုံမေးမြန်းချက်တွေကိုတင်ဆက်ပေးသွားဖို့ရှိပါတယ်ပထမဆုံးအနေနဲ့စစ်ကောင်စီခေါင်းဆောင်မေးအောင်လှိုင်းရဲ့ဇနီးဖြစ်တဲ့ဒေါ်ကျူကျူလှရဲ့မွေးရည်နေဇီးကျွန်းကြီးပါကိုစစ်မှုထဥပဒေအရစစ်မှုထမ်းစရာမလိုပဲကင်းလွတ်ခွင့်ပေးလိုက်တယ်ဆိုတဲ့သတင်းအမျိုးအစည်းအဝေးအနောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ကတိုင်းရင်းသမားတွေကိုရခိုင်တပ်တော်အေကထိုးဆက်ဆင်နေတဲ့သတင်းနဲ့မောင်နှုံးမြို့နယ်တမန်သားကြီးရွာရဲစခန်းကရဲတပ်သားအင်အား90ကျော်လက်နက်ရှာအညံ့ခံခဲ့တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ပထမသတင်းအနေနဲ့စက်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ရဲ့ဇနီးဒေါ်ကျူကျူလှရဲ့မွေးရည်မြေဖြစ်တဲ့ရခိုင်ပြည်နယ်တန်တွဲမြို့နယ်ဇီးကျွန်းကြီးရွာဟာစစ်မှုထမ်းဖို့မဲနိုင်မဲ့စည်းရုံးမှာပါဝင်ရှိမရှိဘူးလို့သိရပါတယ်။တန်ရွက်ခင်ထွေဥယုံကပထမမှာတော့ဒေါ်ကျူကျူလှရဲ့အမျိုးတွေကိုပဲစစ်မှုထမ်းကိလုတ်ခွင့်ကတ်တွေထုတ်ပေးထားပေမဲ့ကြီးရွာသားတွေကအုတ်ရှုရင်းမှုကိုဖိအားပေးတာကြောင့်လို့တရွာလုံးစစ်မှုထမ်းဥတွေကနေကိလုတ်ခွင့်ရသွားတယ်လို့ဆိုပါတယ်။အောက်နမော်ကြီးရွာအုတ်စုဇီးကျွန်းကြီးရွာမှာအင်းရှင်တထောင်နီးပါးရှိပြီးတော့အသက်18နှစ်ကနေ32ကြာလူဦးရေရာခိုင်နှုန်းကျော်ရှိတယ်လို့ဇီးကျွန်းကြီးရွာနဲ့နှိဆက်သူလူကပြောပါတယ်။တန်ရွက်ခင်ရဲ့တဲကဇီးကျွန်းကြီးရွာမှာဒေါ်ကျူကျူလှရဲ့စီစဉ်မှုနဲ့လေရင်ခွင့်တိဆောက်ပြီးတော့တခြားကြီးရွာတွေထက်လမ်းမဆက်သွေးကောင်းမွန်အောင်စီစဉ်ထားတယ်လို့လည်းဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်တန်ရွက်တောင်ကုန်းကွမ်းမြူနယ်တွေမှာစစ်မှုထမ်းဥပဒေအရမဲနိုင်တာတွေစစ်တင်နှံပေးတာတွေကိုဒုတိယအထုပ်အနေနဲ့ခေါ်ယူနေပြီးတော့မူလစည်းရင်းပေးထားတဲ့လူဦးရေစည်းရင်းအရဆင့်ခေါ်မှာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလိုခေါ်ယူစစ်တင်နှံပေးထားတဲ့လူငယ်တွေကိုငပလီအခြေဆိုင်90ငန်းတိုင်းရင်မှာစစ်တင်နှံပေးထားပြီးတော့စစ်ကားတွေနဲ့နေစဉ်ကင်းလက်ခိုင်းနေတယ်လို့လေးရီအဖန်ကစုံစမ်းသိရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ရခိုင်ပြည်နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ကစစ်စခန်းတွေကိုရခိုင်တပ်တော်အေအေကစတင်ထိုးစစ်ဆင်သိမ်းပိုက်နေပြီဖြစ်တယ်လို့သတင်းရရှိပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်အမ်းမြို့အခြေဆိုင်တဲ့အန်တတောင်ကားလိုင်းဘိုင်းဘော်ကစစ်ကောင်စီရဲ့ထောက်ပို့တပ်9နှစ်လျှောက်တပ်ခွဲကိုရခိုင်တပ်တော်အေကမတ်လ28ရက်မှာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့
စက်ကောင်စီကလည်းဒီစကန်တွေအနီးကကြေးရွာတွေကိုလေကြောင်းကနေတိုက်ခိုက်နေတယ်လို့သိရပါဗျ။ဒီထောက်ဖို့တပ်ခွဲဟာအန်တတောင်လမ်းဘက်ပေါ်မှာရှိပြီးတော့ဌာနချုပ်နဲ့မိုင်အနေငယ်သာဝေးတယ်လို့ဒေသခံတွေကဆိုပါတယ်။မတ်လ25ရက်ကလည်းဘူတီတောင်နဲ့မောင်ရော့မြို့နယ်မှာရှိတဲ့ခမရ55တိုက်ရင်နဲ့တမန်သားရဲစခန်းကိုအေကသိမ့်ပိုက်ခဲ့ပါသေးတယ်။ရခိုင်ပြည်နယ်အနောက်ပိုင်းဒိုင်းစစ်ဌာနချုပ်လက်အောက်မှာစခခ6လောက်ခန့်တိုက်ရင်တွေစခခ15လောက်ခန့်တိုက်ရင်တွေဓာကစစ်တွေလောက်ခန့်တိုက်ရင်တွေရှိနေတာဖြစ်ပါတယ်။ဒီထဲကစကခ9လောက်ခံတိုင်ရင်ဆယ်ရင်ကိုအေအေကသိမ့်ပိုက်ထားပြီးတော့စကခ15နဲ့ဓာကစဆက်တွေလောက်ခံတိုင်ရင်တွေကိုထိုးဆက်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာရှိတဲ့တမန်သားရဲခင်းစခန်းကစစ်ကောင်စီတပ်သား100လောက်ကမတ်လ25ရက်နေ့မှာရခိုင်တပ်တော်အေအေထံမှာလက်နက်ရှာအညံ့ခံလာတယ်လို့အေအေကထုတ်ပြန်ထားပါတယ်။မတ်လ25ရက်တမန်သားရီကွန်စပန်အော်ကိုစီကလာနာရှာနေတာအေးရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုအလူလေခံရပြီးတဲ့နောက်မှာတမန်သားရဲကင်းစခန်းကအင်အား100ခန့်ပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအေးထံမှာလက်နက်ရှာခဲ့တာဖြစ်ပါတယ်အဲ့ဒီစခန်းမှာဆက်အသုံးဆောင်လက်နက်ခဲရအမြောက်အမြောက်ကိုလည်းတင်းဆဲရမိခဲ့တယ်လို့အေအေကထုတ်ပြန်ပါတယ်။တမန်သားစခန်းကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့ကာလမှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်မုန်းတဲ့နေရာမှာရန်သူအလောင်း20ကျော်နဲ့လက်နက်ခဲရတွေကိုတင်းစီရမိခဲ့တယ်လို့အေအေကမတ်လ24ရက်နေ့မှာထုတ်ပြန်ထားပါတယ်။တိုက်ဝဲကာလ၄လအတွင်းမှာရခိုင်ပြည်နယ်နဲ့ပလောဝဒေသမှာလက်နက်ရှာအညံ့ခံခဲ့တဲ့စစ်ကောင်စီတပ်သားတပ်ဖွဲ့ဝင်မိသားစုပေါင်းထောင်ချီပြီးတော့ရှိနေပြီးတော့လက်နက်ရှာအညံ့ခံတဲ့သူတွေကိုနိုင်ငံတကာစစ်သုံးပေါင်းဥပဒေနဲ့ညီကောင်းမွန်စွာစောင့်ကြောက်ထားတယ်လို့အေအေကဆိုပါတယ်။လက်ရှိတိုက်ပွဲတွေအတွင်းမှာရခိုင်ပြည်နယ်ရသေတောင်ပေါတော့ပုံနှကျွန်းကြောက်တော်မြောက်ဥမြင်းပြမြေပုံရန်ပြဲမြို့နယ်ရှိပြည်နယ်ပလောဝမြို့တွေကိုအေအေကသိမ်းပယ်ရယူထားပြီးဖြစ်ပါတယ်။တရင်တွေကိုတင်ဆက်လို့ပြီးမှာတော့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်မှာပြည်ပနိုင်ငံတွေကိုရွှေ့ပြောင်းလာမဲ့လူငယ်တွေအနေနဲ့ဆောင်ရံရှောင်ရံအရှိတွေကိုထိုင်းနိုင်ငံမဲဆောက်မြို့အခြေစိုက်ရခိုင်လူ့သမားအဖွဲ့ရဲ့ဥက္ကဋ္ဌဦးအောင်အောင်နဲ့လူရီအဖန်အက်ဒီတာကိုတီဆောင်တို့မင်းမြတ်ရှိတွေကိုတင်ဆက်ပေးသွားဖို့ရှိပါတယ်။စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်မှာထိုင်းနိုင်ငံကိုရွှေ့ပြောင်းလာကြတဲ့ရွှေ့ပြောင်းလူ့သမားတွေရဲ့အခြေအနေကဘယ်လိုရှိပါသလဲခင်ဗျ။ဒီကတော့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာရွှေ့ပြောင်းအများစုကတော်တော်များများများလာတာကိုတွေ့ရတယ်ပေါ့။ဒီစေအနာတင်းနောက်ပိုင်းကလည်းတို့များများရှင်းပြောင်းထွက်လာတာကိုတွေ့ရတယ်။နောက်တစ်ခုကတော့ဒီစိတ်မှုမထမနေရဆိုတော့ဒီဥနီတွေထွက်ပြန်လာတဲ့အခါကျရင်လည်းကျွန်တော်တို့ရှင်းပြောင်းလူတွေကပို့ပြီးတော့ကျွန်တော်တို့ထိုင်းနိုင်ငံမှာပို့ပြီးတော့များလာတယ်။များလာတာနဲ့အညီကျွန်တော်တို့ထိုင်းနဲ့မြန်မာကြားမှာနေဆက်ကအာရုံရှိလျားတဲ့အခါကျတော့တိတိမှုတွေကလည်းပို့များတဲ့အခါကျတော့ဝမ်ပေါက်ထွက်ပေါက်တွေကလည်းတို့တို့များတာကိုတွေ့ရတယ်။ဒီရတဲ့ခါကျတော့အဓိကကျွန်တော်တို့ဒီရှင်းပြောင်းလူသမားတွေအဓိကစီကုံမှုမှာအဓိကတော့နံပါတ်1ကတော့ဒီလူကုန်ကုန်မှုခံရတဲ့ပြဿနာတွေတရားမှုမှာခိုးသွမ်းလာတဲ့ပြဿနာတွေကအများဆုံးကျွန်တော်တို့ရှင်းပြောင်းပုံမှန်တွေခံရတဲ့ဟာကတော့အများစုပေါ့နောက်တစ်ခုကကျတော့ဒီအထောက်အထားပေါ့ဒီအထောက်အထားဆာရွက်စံတန်းကိန်းဆောင်တဲ့ပြဿနာတွေပတ်သက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းတချို့ဆိုလို့ရှိရင်လည်းဒီအထောက်အထားဟိုလုံလို့ရပြီမဲ့ငွေကြီးမတက်နိုင်လို့ဒီမလုံနိုင်တဲ့ရှင်းပြောင်းလူသမားအများစုတွေကလည်းရှိတယ်လို့ဒီလိုကလေထောက်ထားရှိပြီမဲ့ဒီထောက်ထားရေးလုပ်ပုံလုပ်နေတွေကိုနားမလည်တဲ့ရှင်ပြောင်းလူသမားတွေအများစုကလည်းရှိနေတယ်။ဒါဆိုလို့လည်းတပြီကတော့ဒီထောက်ထားမရှိပြီနဲ့နေကြတဲ့ရှင်ပြောင်းလူသမားစုတွေလည်းအများကြီးရှိရဲ့။ဒီထောက်ထားလုပ်တဲ့အခါမှာကုန်ကြဈေးကြီးမတက်နိုင်လို့မလုပ်နိုင်တဲ့ဒီရှင်ပြောင်းလူသမားအများစုတွေကလည်းအများစုရှိတာကိုတွေ့ရတယ်။နံပါတ်3ကတော့အဓိကထောက်ကအလုံးလက်မရှိတဲ့သူတွေအလုံးလုပ်တဲ့အခါမှာဥပဒေတိုင်းလောကလာစားမရတဲ့လူသမားတွေနောက်ကွာဒီဆောက်လို့ရေးလို့စပြေးလို့မှဆိုလို့ရှိရင်ဥပဒေတည်းမရတဲ့လူသမားတွေစိတ်ယုံလုံးယုံမှလည်းလူသမားတွေအနေနဲ့အမှုယူနဲ့ခွာလာပြီးမှလောက်ကဲကွာလာမှပေးပြီးမှပို့ခွာလာတဲ့အလုံးနဲ့သူလုံးမရတဲ့လူမျိုးသားတွေနဲ့ပြည်ညှိမှုမရှိရတာလေတွေ့ရတာပုံများတာပေါ့နော်ဆရာတို့အဖွဲ့အနေနဲ့ရွှေပြောက်လူသမားရေးရနဲ့ပတ်သက်ပြီးတော့ဘယ်လိုပြဿနာတွေကိုဖြေရှင်းပေးနိုင်မှုတွေရှိပါသလဲပထမဆုံးအနေနဲ့ကတော့ကျွန်တော်ကဒီရွှေပြောက်လူသမားတွေကိုပညာပေးအနေနဲ့လှုပ်ဆောင်တာတွေရှိပါတယ်ဒီပညာပေးလို့ဆောင်တဲ့အခါကျရင်ကျွန်တော်တို့ကထိုင်းနိုင်ငံရဲ့ရှေ့ကောင်းဥပဒေထိုင်းနိုင်ငံရဲ့လာဘကဥပဒေနောက်ပြီးတော့လူကုန်ကူးမှုနဲ့ဆက်စပ်မှုရှိတဲ့ဥပဒေအမျိုးသမီးခွင့်ရေးကြောင်းနဲ့နောက်ပြီးတော့ကလေးနဲ့အမျိုးသမီးခွင့်ရေးကြောင်းနဲ့နောက်ပြီးတော့ကျွန်တော်တို့ဒီတနေရာကနေတနေရာပြောင်းရွှေ့တဲ့အခါမှာတွန်းပြရမယ့်ပြဿနာတွေ
လူသမားတွေရေလိုအပ်ချက်ပေါ်မှာပြည်ပြီးမှကျွန်တော်တို့ဒီရှိပြုံးလူသမားတွေကိုရက်ွက်တွေမှာသူတို့ကောင်းကျွန်တော်တို့ယူမှာသူတို့ကောင်းဒီအဆန်ပြေတဲ့နေရာမှာသူတို့ကောင်းကျွန်တော်တို့ရှိပြုံးလူသမားတွေကြားထဲမှာဒီပညာပေးလုပ်ငန်းဆိုင်တွေလှုပ်ဆောင်နေတာရှိပါတယ်။နောက်ပြီးတော့ကျွန်တော်တို့အွန်လိုင်းကနေပြီးတော့ဒီရှိပြုံးလူသမားတွေတည်တံ့တည်တဲ့ဆက်လက်ရေးခိုင်းနေတာဆိုရရေးထုတ်ပြန်ပညာချက်တွေကိုလူသမားတွေတည်တံ့ပြီးတဲ့အောင်ဆိုပြီးတော့ကျွန်တော်တို့လည်းဆိုရတခုခုထုတ်ပြန်လာမယ်ဆိုလို့ရှိရင်လူသမားတွေကြည့်အောင်အတွက်ထိုင်ကနေမြန်မာလိုဘာသာပြန်ပြီးတော့ဒီပညာပေးဖြန့်ဝေတာလည်းကျွန်တော်တို့လုပ်ဆောင်နေတာရှိပါတယ်။ဒီဒုတိယတစ်ခုကအနေနဲ့ကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ထိုင်နိုင်ငံမှာရှိတဲ့ရှုပ်ပြောင်းလူသမားလူအများစုအနေနဲ့လူသမားခွင့်ရရှုပ်ပေါခံရတာပဲဖြစ်ဖြစ်ရှုပ်ပြောင်းလူသမားစုအနေနဲ့လူကုန်ကုန်ခံရတာပဲဖြစ်ဖြစ်အဲလိုမန်ရှင်တွေအနေနဲ့လောအခါလာကမပေးတာပဲဖြစ်ဖြစ်စာရွက်စာတမ်းတွေကိုသင်ထားတာပဲဖြစ်ဖြစ်အခုလိုလောမန်ရှင်အနေနဲ့တစ်ခုခုရှုပ်ပြောင်းလူသမားတွေပုံမှာအကျိုးမြတ်ယူမှာအနိုင်ကျတာပဲဖြစ်ဖြစ်ဒါတွေကိုကျွန်မခင်မယ်ဆိုလို့ရှိရင်လေကျွန်တော်တို့ထိုင်းနိုင်ငံဥရီယာလူသမားတွေကိုအခမဲ့ကိုညီကာကွယ်ဆောင်ရွက်ပေးတာလည်းကျွန်တော်တို့လှုပ်ဆောင်နေပါတယ်။တတိယတစ်ခုအနေနဲ့ကတော့ကျွန်တော်တို့ရှင်းပြန်လူသမားတွေအရင်နဲ့ပတ်သက်လာမယ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာရှိတဲ့ရှင်းပြန်လူသမားရေးလုပ်နေတဲ့ကွန်ရက်တွေလူကုန်ကုန်လုပ်နေတဲ့ကွန်ရက်တွေအမျိုးသမီးရေးလုပ်နေတဲ့ကွန်ရက်တွေအခြားသောအခြားသောကွန်ရက်တွေနဲ့လည်းကျွန်တော်တို့ပုံလှုပ်ဆောင်နေတာလည်းရှိပါတယ်။နောက်ပြီးတော့ကျွန်တော်တို့ရှင်းပြန်လူသမားတွေအတွက်အရှင်နေခုပုံမှာရှင်ခံပြီးမှဖြစ်ပေါ်လာတဲ့အကြောင်းတရားတွေပုံမှာကျွန်တော်တို့လူသမားတွေကိုယာယီအနေနဲ့ငေဟာလေးတွေထောက်ပံ့တာမျိုးလို့အစားအစာလေးတွေကိုညီထောက်ပံ့တာမျိုးလို့လေကျွန်တော်တို့ခါမီအနေနဲ့ကိုညီဆောင်ရွက်ပေးတာလည်းရှိပါတယ်။အများစုကတော့ကျွန်တော်ရှင်းပြောင်းလူသမားတွေအမှုမြန်ဆိုင်နေရတဲ့အခါမှာဒီအရှင်မပေးနေတာလို့တို့တွေ့ရပါတယ်။အရှင်ဆိုတဲ့ဟာကရှင်းပြောင်းလူသမားတွေအများစုကတော့အလုပ်ရှင်ကပုံများပြီးတော့ဒီအလုပ်လုပ်တဲ့အလုပ်ရှင်ပုံများတဲ့အခါကျသူတို့နားတဲ့အရှင်ကပုံနေတဲ့အခါကျတော့ဒီလူသမားတွေရဲ့အရှင်ကိုဦးစားပေးပြီးမှပညာပေးတာပဲဖြစ်ဖြစ်မုန်းတခုတင်ကြလာတာပဲဖြစ်ဖြစ်လူသမားတွေအားခါတဲ့ရှင်ကိုပဲကျွန်တော်တို့အနေနဲ့ဦးစားပေးပြီးတော့လှုပ်ဆောင်ရတာရှိပါတယ်။အဲဒီကတော့ရှင်းပြလူသမားတွေအနေနဲ့ကျောင်းအတခုပုံမှာရှင်းခံပြီးမှအကြံဉာဏ်တောင်းတာပဲဖြစ်ဖြစ်အခုညီလိုအပ်တာပဲဖြစ်ဖြစ်ကျွန်တော်တို့တက်နေဆုံးကိုညီဆောင်ရပေးတာရှိပါတယ်။ကျွန်တော်တို့မလုပ်ပေးနိုင်လို့ဆိုလို့ရှိရင်လည်းလုပ်ပေးနေတဲ့အစုအဖွဲ့တွေကိုရှင်းကပ်ပြီးမှပြောင်းပြောင်းပေးတာလို့ပုံပေါ်လှုပ်ဆောင်တာမျိုးတွေလည်းလှုပ်ဆောင်ပါတယ်။ဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းမှုနောက်မှာရှင်းပြောင်းလာတဲ့လူငယ်တွေဟာပွဲစားတွေလူကုန်ကုန်သူတွေရဲ့တားကောင်တွေဖြစ်သွားတယ်။အဲ့ဒီအပေါ်မှာဘလို့အသုံးသက်ပေးခြင်းပါတယ်လဲ။ဒီစစ်ကောင်စီနေနဲ့ဒီစစ်မှုထမ်းနေရဆိုတဲ့ဥပဒေကိုဒီထုတ်ပြန်လာတဲ့အချိန်မှာလူငယ်လူငယ်အွယ်တွေအမျိုးသမီးတွေကလေးငယ်တွေကစဒီတူတူမြတ်မြတ်ကိုစစ်ပိတ်ဆင်ရလူလကောက်တွေ့ဝေးတာတွေတူတူမြတ်မြတ်တွေ့ရတယ်ဒီဥပမာနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့တွေ့မိသားစုထမိုင်းဝိုင်းကိုလို့ဖြိုခွေးလေးတူတူမျိုးတူတူမှခံစားရတာတွေကိုတွေ့ရတယ်ဒီကိုနားလေးကတူပြဿနာကိုဖြေရှင်းနေရတာလည်းတွေ့ရတယ်ဒီကကိုနားမလေးလို့နားလေးတဲ့ပုံစံတွေကိုရှင်းချင်းချင်းတက်ပြီးမှအကြံဉာဏ်တွေတောင်းတဲ့အားဖြင့်တွေ့ရတယ်။တွေ့ရတဲ့အခါကျတော့ဒီနေရာမှာတွေ့မယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့သုံးသပ်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကထိုင်းနိုင်ငံမှာနေတဲ့အခါကျတော့နှစ်ခုကိုစဉ်းစားရတာပေါ့။တစ်ခုကတော့ကျွန်တော်တို့ထိုင်းနိုင်ငံဆွေးရနေတဲ့လေမြန်မာနိုင်ငံရဲ့နိုင်ငံရေးရှိနေပုံမှာမူတည်ပြီးမှသုံးသပ်ဖို့လိုအပ်တယ်ပေါ့။ဒီလူငယ်လူငယ်တွေကဘာကြောင့်ထိုင်းနိုင်ငံကိုဝင်ပို့ပြီးမှပြောင်းရွှေ့လာကြတာလဲ။ဒီပြောင်းရွှေ့လာတဲ့သူတွေကိုထိုင်းနိုင်ငံအနေနဲ့ဥပဒေအရတို့ကောင်တခြားသူနှင်းလန်းသူတို့ကောင်ဒီတပ်ကူကိုညီဆောင်ရပေးနေအောင်လဲစိုင်းစားဖို့အတွက်လဲကျွန်တော်နေနဲ့အကြံပေးပြဝေရှင်တယ်။ဘာဖြစ်လို့ဆိုလို့ရှိရင်သူတို့ကလည်းဒီကိုကြီးမွေဇာကြီးကိုကြီးမိဖညီကောင်မတို့မားနေနဲ့ခွေးမိမသူကလာရှင်မှာမဟုတ်ပါဘူး။ဒါကြောင့်မို့ကျွန်တော်တို့ထိုင်းနိုင်ငံဆွေးရနေတဲ့လဲဒီလူတွေအတွက်မဟာဒူဝါတခုရေးဆွေးပြီးတော့နိုင်ငံတော်ကိုညီဖို့လဲဆောင်ရွက်ပေးတာကိုလဲအကြံပေးပြဝေရှင်ပါတယ်။နောက်တစ်ခုကကြတော့ဒီရှုပ်ကြောင်လာတဲ့ရှိမှာမတမာတဲ့ပွဲစားတွေကလည်းဒီလူတွေစီမှာအကျိုးမြတ်ယူအတွက်ဒုရမင်းမြတ်ရှင်းတဲ့နေတာကိုလည်းကျွန်တော်တို့တွေ့ရတယ်။လာတဲ့လူတွေမှာလည်းကိုယ်အသက်ပြေမှလွတ်မြောက်ဖို့အတွက်နေလမုတ်စုနဲ့စူးစမ်းပြီးမှလာကြတဲ့အခါကျရင်အိမ်မှာမလိုအပ်တဲ့ကုန်ကျစရိတ်တွေကပုံများတာကိုတွေ့ရတယ်။ကျွန်တော်နေနေကတော့ဒီနေရာမှာရှုပ်ပြုံးပြီးတော့အလုံးလာလုပ်တဲ့သူဖြစ်ဖြစ်စိတ်မမထမ်းနေရဆိုပြီးတော့ကောင်းစင်အောက်ကလာတဲ့ကျွန်တော်မြန်မာနိုင်ငံသားတွေဖြစ်ဖြစ်ကိုကြီးမလာတဲ့ခါမှာကိုလာတဲ့ခါမှာကိုနဲ့အင်းကျက်ဆုံးပုံပေါ်တွေကိုဆက်ပြေလုပ်တာမျိုးလို့အကြံဉာဏ်ယူတာမျိုးလို့ကိုကြီးလူရှင်ကြီးကိုတက်နေဆုံးလွယ်တဲ့ပုံမျိုးထင်းထင်းထားတာမျိုးလို့ဒါတွေကိုလည်းအကြံပေးမျှဝေရှင်ပါတယ်ဒီလိုအရှင်တွေမှာတချို့လူငယ်တွေကနိုင်ငံတရားကိုမသွားတက်ဘူးမလာတက်ဘူးဖြစ်နေတယ်ပေါ့အဲ့ဒီအပေါ်မှာ online ကစားတွေဖတ်ပြီးတော့ပွဲစားတွေယုံကြည်ပြီးတော့ငွေတွေပေးလိုက်တာမျိုးတွေရှိရပေါ့နော်အဲ့ဒီအပေါ်မှာရောဘယ်လိုမျိုးအကြံဉာဏ်ပေးချင်ပါလဲဥရီယာအကြံဉာဏ်ပေးမယ်ဆိုလို့ရှိရင်တော့တနေ့ကနေ့တနေ့ကပြောင်းရွှေ့တဲ့ခါမှာဥပဒေလမ်းကြောင်းများဝန်ရကအကောင်ဆုံးနေလမ်းဖြစ်ပါတယ်။တနေရာနဲ့တနေရာဖြည့်ရှိသွားလာတဲ့အခါမှာတရားမဝင်မှုနဲ့တရားဝင်မှုပဲကွာပါတယ်။တရားဝင်သွားရင်ကုန်ကျစရိတ်ဒီလောက်ပါပဲ။တရားမဝင်သွားရင်ကုန်ကျစရိတ်ဒီလောက်ပါပဲ။ဒါကဥပဒေလမ်းကြောင်းကကျွန်တော် solution ဖြစ်ပါတယ်။တိုးတိုးလေးကျွန်တော်တို့ဆေးအာဏာပြီးနောက်ပိုင်းမှာ
ဒီပြောင်းရွှေ့လာကြတဲ့ကျွန်တော်မြန်မာနိုင်ငံသားတွေကိုစိတ်မထမ်းနေရဆိုတဲ့ဥပဒေအောက်မှာပြောင်းရွှေ့လာကြတဲ့ကျွန်တော်မြန်မာညီကောင်မတော်တွေကိုကျွန်တော်အနေနဲ့ဥပဒေလမ်းကြောင်းတဲ့လာပါလို့ပြောဖို့ဟာကိုကျွန်တော်တို့အတွက်အမှရှိတယ်လို့ခံစားရတယ်။တို့မှဒီလိုပြောဖို့အတွက်လည်းကျွန်တော်မှခက်ခဲတယ်များကြီးကျွန်သွားပါတယ်။ဒါတော်တော်လေးကျွန်တော်တို့ဒီတနီယာကနဲ့တနီယာပြောင်းရွှေ့လာတဲ့ခါမှာကျွန်တော်ရှိပြောင်းညီကောင်မတော်တွေအနေနဲ့မြန်မာနိုင်ငံသားတွေအနေနဲ့အနည်းဆုံးကိုထိုင်းနိုင်ငံမှာရှိတဲ့မိတ္တဆွေတွေကိုစစ်တေရာမျိုးလို့အခုညီဆောင်ရပြနေတဲ့အစုဖွဲ့တွေကိုကိုညီတောင်းခံတာမျိုးလို့နောက်ပြီးတော့ခုမှလွယ်တဲ့ရှိမှအရေးကြီးတဲ့ခုနှစ်ပဲလေးတွေကိုစနေတရားမှတ်ထားတာမျိုးလို့ဒါတွေကိုလည်းအရေးကြီးပါတယ်။နောက်ကဒီသူတို့မှလည်းသူတို့လက်မြောက်ဖို့အတွက်နေလောင်ဖို့စဉ်းစားလာတဲ့ခါကျရင်ပွဲစားဆိုလေပွဲစားတွေကိုစနေတရားအလွယ်ကူယူကြတာမျိုးမဟုတ်ဘဲနဲ့ပိဿာတွေကိုလည်းသူပိလိတာမျိုးမဟုတ်ဘဲနဲ့နေလန်ကြကြနဲ့ပြတာမျိုးလို့ဒါတွေကိုလွတ်ဆောင်ထားမယ်ဆိုလို့ရှိရင်တော့ပြဿနာတစ်ခုတစ်ခုကြုံလာမယ်ဆိုလို့ရှိရင်ကိုကြီးရတဲ့ပုဂ္ဂိုလ်တွေကလည်းလည်းတော့ကိုကြီးဆောင်ရွက်ပေးလို့ရတာမျိုးရှိပါတယ်။ဒါဆိုလိုတဲ့တပြီကတော့ကိုကမြန်မာနိုင်ငံကလာတဲ့အခါကျရင်အနည်းဆုံးဒီမှာမိတ်ဆွေတငယ်ချင်းတွေရှိကြမှာပဲ။အဲဒါမှမဟုတ်ရင်လည်းဒီ online ပေါ်မှာ social media ကိုသူတို့မှာတိုင်းနိုင်ငံမှာကိုကြီးဆောင်ရွက်ပေးနေတဲ့စုဖွဲ့တွေကိုဆက်သွယ်တာမျိုးလို့အကြံဉာဏ်တောင်းတာမျိုးလို့ဒါတွေကလေးလုပ်နိုင်မယ်ဆိုလို့ရှိရင်ဒီကိုမှာပြဿနာတက်ပေမဲ့ကြီးကြီးမားမားပြဿနာမဟုတ်ဘဲနဲ့ဖြေရှင်းလို့ရတဲ့ပြဿနာမျိုးကိုတော့လို့လို့ရမယ်ထင်ပါတယ်။အဲကြောင့်မို့တက်နေဆုံးကတော့အလိုတကူလာတာမျိုးမဟုတ်ဘဲနဲ့စနေတကျပြန်ဆန်ပြီးမှလာမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့သူတို့အတွက်ကောင်းမယ်လို့ယူကြည်ပါတယ်။နေရာဒေသလည်းကျွန်တော်ရှင်းပြလို့တမောရည်ကြီးကိုခိုင်းပြီးကိုညီဆောင်ရပေးနေတယ်ကျွန်တော်တန်းဖွဲ့စည်းတယ်အစိုးရမဟုတ်တဲ့ NGO တွေ NGO တွေတူတူများများရှိတာကိုတွေ့ရပါတယ်။တွေ့ရတဲ့အခါကျတော့ကျွန်တော်ရှင်းပြလို့တမောရည်ကလည်းတကယ်အရေးပါတဲ့အစုဖွဲ့ကြီးဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီရှင်းပြတော်သမားတွေအနေနဲ့ကျွန်တော်ထိုင်းနိုင်ငံကိုလာမယ်ဆိုလို့ရှိရင်ကိုနိုင်ကိုတည်တဲ့အစုခွေတွေကိုရှာဖွေတာမျိုးလို့ရှင်းခဲ့တာမျိုးလို့ကိုလည်းလုပ်ဖို့အတွက်အကြံဉာဏ်ပြုပါရတယ်။အဲဒီကထိုင်းနိုင်ငံမှာရှိတဲ့ဆွေရမဟုတ်ပြအစုခွေတွေနေနဲ့လေသူတို့စီကိုဆက်သွယ်လာမယ်ဆိုလို့ရှိရင်ဥပဒေလမ်းကြောင်းအကြံဉာဏ်ပေးတာမျိုးလို့သူတို့လာတဲ့ဥပဒေအစံပြေတာအစံပြေတဲ့နည်းလမ်းတွေကိုအကောင်းဆုံးအနေနဲ့အကြံဉာဏ်ပေးတာမျိုးလို့ကိုလည်းသူတို့ပြင်နေဖို့အတွက်လည်းကျွန်တော်ယုံကြည်ပါရတယ်။တစုံတရာဥပဒေအရကိုရလွယ်တာဖြစ်ဥပဒေအရကပွေလိုရာဘီဖြစ်ဖြစ်ဆိုမယ်ဆိုလို့ရှိရင်လေတဲ့စုခွေးတွေကိုခဏခဏမှရှိတဲ့ဆွေရမဟုတ်တဲ့စုခွေးတွေကိုရှင်းပြပြီးမှကိုကြီးတောင်းခံတာမျိုးတွေလုပ်မယ်ဆိုလို့ရှိရင်လေပိုကောင်းပါတယ်။အဲဆိုလိုတဲ့ပြေကကျွန်တော်ရှင်းပြလို့တမားတွေနဲ့မိမိကိုယ်ကိုဖြစ်နေတဲ့ပြဿနာတွေကိုမိမိတယောက်တည်းဖြေရှင်းမြေစာကိုယ့်ကိုဖြေရှင်းပေးနိုင်တဲ့ဥလီလမ်းကြောင်းကပွေဆောင်ရပေးနေတဲ့ထိုင်းနိုင်ငံမှာစုခွေးတွေများစွာရှိကြပါတယ်။အဲ့ဒီပုံပေါ်ရေးတဲ့စုခွေးတွေကိုရှင်းပြပြီးမှကိုကြီးတောင်းခံနိုင်မယ်ဆိုလို့ရှိရင်အကြံဉာဏ်ရယူမယ်ဆိုလို့ရှိရင်ပိုပြီးတော့ကောင်းပါတယ်။ဒီနေရာမှာတကယ်လို့များထိုင်းနိုင်ငံကိုရောက်လာရင်လည်းပိုတယောက်တည်းမိမိတယောက်တည်းနေတာမျိုးမဟုတ်ဘဲနဲ့အဲ့လိုထိုင်းနိုင်ငံမှာရှိတဲ့နေရာဒေသတိတိမှရှိကြတဲ့အဲ့လိုစုဖွဲ့တွေရှိလို့သွားရှင်းပြပြီးတော့ဥပဒေရပညာတွေလေးလာတန်ယူတာမျိုးလို့သူတို့စီကပြည့်တဲ့တန်တန်းတွေကိုတယောက်တာမျိုးလို့သူတို့နဲ့ရှင်းခဲ့တာမျိုးလို့ကိုမြန်မာနိုင်ငံသားအရှင်းချပြန်လဲကိုညီပြေးတာမျိုးလို့ကိုလည်းလုပ်ဖို့အတွက်လည်းအကြံပြုမျှဝေရှင်ပါတယ်ရူရီအဖန်ရဲ့အပတ်စဉ်ရခိုင်အသံအစီအစဉ်ကိုတင်ဆက်လုပ်ပြပါပြီ။နောက်တစ်ပတ်တွင်မှလည်းထူးခြားတဲ့ရခိုင်ပြည်နယ်အတွင်းကအဖြစ်အပျက်တွေကိုတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်အားပေးကြပါအောင်ခင်ဗျာ။ဆက်လက်ပြီးနောက်ဆုံးအစီအစဉ်အနေနဲ့တိုင်းသားဒေတာတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့မြင်ကိုစူးစီးတင်ဆက်ထားတဲ့ BNI Radio အစီအစဉ်ကိုနားဆင်ရမှာဖြစ်ပါရဲ့ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ March 28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတိကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါဒ
ဒီနေ့သတင်းတွေထဲမှာတော့ကချင်တရုတ်နယ်စပ်လွေကျင်နာကရော်ယုံပြူဟာစခန်းကြီးကိုကချင်တော်လှန်ရေးအဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အနေနဲ့ MNDAA ကုကန်တပ်ဖွဲ့ရဲ့ထူးဆင်းစင်စတင်တိုက်ခိုက်မှုကိုဆွေးနွေးဖြေရှင်းလို့မရရင်ထိထိရောက်ရောက်ပြန်လည်တုံ့ပြန်သွားမယ်လို့ထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ဖကန့်တမခန်ကနေရက်ကိုပြန်သွားတဲ့စစ်ဘေးရှောင်တွေဘာလို့ပြန်ထွက်ပြေးနေကြရတာလဲ။အလူရှင်ရော့နေလာတဲ့ဂရီနီယာစစ်ရှောင်တွေစာဝတ်နေရေးကိုဘလို့ဖြည့်ရှင်းနေကြပါသလဲ။မွန်တနင်္သာရီဒေသကလူငယ်တွေကတော်လရင်တက်ခွဲတွေကိုဘာတွေတောင်းဆိုထားပါသလဲဆိုတာနဲ့မွန်ပြည်နယ်ဒေသတချို့ကရက်ရွာအုပ်ချုပ်ရေးမှုတွေနှုတ်ထွက်စာတင်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်မီနယ်လွယ်ကျေမြို့နာကတိုက်ရင်၃ခုပူပေါင်းပြီးတပ်ဆွဲထားတဲ့အရေးပါတဲ့ရော်ယုံပြူဟာတပ်စခန်းကြီးကိုဒီကနေ့မနေ့၁၇နှစ်လောက်ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူပေါင်းအဖွဲ့တွေကအပြစ်သက်သိမ်းယူနိုင်ခဲ့ပါတယ်။စကခ21လက်အောက်ခံတိုက်ရင်၃ခုပောင်းပြီးတပ်ဆွဲခုခံခဲ့တဲ့စစ်ရဲအချက်ချကြတဲ့ရော်ယုံပြူဟာစစ်စခန်းကြီးကိုမနေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်ရာကနေဒီကနေ့မှအပြစ်သက်သိမ်းပိုက်နိုင်ခဲ့တာပါ။ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အနေနဲ့ MNDAA ရဲ့ထူးဆန်းစင်စတင်တိုက်ခိုက်မှုကိုတွဲဆောင်ဆွေးနွေးရေးလမ်းကြောင်းကနေဖြေရှင်းလို့မရရင်ထိထိရောက်ရောက်ပြန်လည်တုံ့ပြန်သွားမယ်လို့ SSP Inform ကနေမနေ့ကထုတ်ပြန်လိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းသိန်းဒီမြို့နယ်ထဲမှာလှုပ်ရှားနေတဲ့ SSPP SSA စစ်ကြောင်းတစ်ခုကိုမတ်လ26ရက်နေ့ညနေပိုင်းမှာကိုကန်တက် MNDAA ဘက်ကတိုက်ခိုက်ရေးဒရုန်းတွေနဲ့စတင်တိုက်ခိုက်ခဲ့ရာကနေဦးကျေးရွာအောက်စုကုန်းညောင်ရွာနားမှာ10မိနစ်လောက်အကြာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒီတိုက်ခိုက်မှုစတင်ပြီးတဲ့နောက်ပိုင်းမတ်လ28ရက်နေ့မှာတော့ဆယ်ဦးကျေးရွာအောက်စုတဲကပန်နားရွာနီးမှာရှိတဲ့ SSPP SSA ရဲ့အထူးတပ်စခန်းတနေရာကိုကိုကန်တပ်ဖွဲ့ကစစ်အင်အား200ကျော်အပြင်တိုက်ခိုက်ရေးဒရုန်းတွေနဲ့အကြိမ်ပေါင်း900ကျော်ထိုးစစ်ဆင်တိုက်ခိုက်ခဲ့လို့နေ့တဝက်လောက်အကြာအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ SSPP SSAဆိုပါတယ်မွန်ပြည်နယ်ကြိုက်မရောမြို့နယ်တမတရွာထဲကိုစစ်ကောင်စီတပ်ရဲ့ကြီးရည်လေတာဝေပြည့်လက်နဲ့ကြီးအုံပြုပစ်ခတ်မှုတွေကြောင်းနေ300နီးပါးမီးလောင်ပျက်စီးခဲ့ရတယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကဒီကနေ့သတင်းထုတ်ပြန်လိုက်ပါတယ်မနေ့ကမတ်လ29ရက်နေ့စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာတွေမရှိဘဲဓမ္မတရွာထဲကိုလေကြောင်းရေကြောင်းဂုံးကြောင်းတွေကနေတာဝေပြည့်လက်နဲ့ကြီးတွေနဲ့ပစ်ခတ်ပြီးမီးတင်ရှို့ခဲ့တဲ့အတွက်ဒေသခံတွေနဲ့မီးလောင်ပျက်စီးခဲ့ရတာပါ။ကရင်ပြည်နယ်မြောက်ရီခရိုင်ထိုင်းမြန်မာနယ်စပ်ဝေါ်လီမြို့နယ်စုကလီမြို့ကြားမှာရှိတဲ့စစ်ကောင်စီရဲ့ထီးကပယ်လေတပ်စခန်းကိုကရင်လက်နက်ကင်ပူပေါင်းတပ်ဖွဲ့တွေကစခန်းသိမ်းတိုက်ပွဲဆင်နွှဲနေတယ်လို့ကော်တူးလေတပ်မတော် KTLA ကမတ်လ28ရက်နေ့မှာထုတ်ပြန်ပါတယ်။စစ်ကောင်စီရဲ့ထီးကပယ်လေတပ်စခန်းကိုကော်တူးလေတပ်မတော် KTLA ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA အပါအဝင်တော်လှန်ရေးအင်အားစုပူပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့မတ်လ12ရက်နေ့ကနေစပြီးစခန်းသိမ်းတိုက်ပွဲကိုဆင်နွှဲနေတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကချင်ပြည်သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်ဖကန့်မြို့နယ်ထဲကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကချင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF မဟာမိတ်ပူးပေါင်းတပ်တွေထိန်းချုပ်ထားတဲ့တမခန့်ရွာထဲမှာနေရပြန်လာတဲ့စစ်ပေးဆောင်ပြည်သူတချို့ဟာကောလာဟလသတင်းတွေကြောင့်ထပ်မံတိတ်ဆောင်သွားကြတာတွေရှိနေတယ်လို့ဆိုပါတယ်ဘလို့ကောလာဟလတွေဖြစ်နေတာလဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှတွဲကသတင်းပေးပို့ထားပါတယ်တိုက်ပွဲတွေကြောင့်ဘေးလွတ်ရာကိုတင်းချောင်သွားကြတဲ့တာမခံပြည်သူတွေဟာဖေဖော်ဝါရီ18ရက်နေ့မှာမှနေရပ်ပြန်ဝင်လာခဲ့ကြပြီးမဲ့ကောလာဟလတည်တင်းတွေကြောင့်လွန်ခဲ့တဲ့နေရက်ကစလို့ထပ်မံတင်းချောင်သွားသူတွေရှိနေတယ်လို့ဒေသခံအမျိုးသမီးတူဦးကပြောပါတယ်။ဆိုတယ်လဲတွားကြလာတင်းချောင်နေကြတာပါတချို့တွေလဲချောင်ကြတော့ဒါကတချို့လဲပါတာကြားလည်းမပြေတော့မမေ့တော့ငါနဲ့မမေ့28ရက်နေ့တော့26ရက်နေ့တော့ငါဆိုတော့တွားလာနေတော့
ူကလေအထုပ်ပိုးလေးနဲ့ပဲတွားပဲလာကြလို့ကြည့်ကြတော့ဒါလေးကြားလို့ပါကြီးကြောက်မှန်းပြီးတော့ချို့ရဲလေးရင်ပြန်ကြောက်သူလားဘာလို့မှန်းပြီးကြတော့တမတော်နေ့မှာတမခံဘက်ကိုလေရင်နဲ့ဘုံလာကျဲမယ်ဆိုတဲ့တည်င်းတွေနဲ့တမတော်နေ့ပြီးရင်တမခံကိုစစ်ကောင်စီတပ်ကထိုးစစ်ပြန်လာမယ်ဆိုတဲ့နှုတ်တည်င်းတွေလွန်ခဲ့တဲ့နှစ်ရက်လောက်ကတည်းကနေပြည်သူတွေကြပြန့်နှံ့နေခဲ့တာပါအဲ့ဒီကောလာဟာလာတွေကြောင့်ပဲပြည်သူတို့ချို့တင်းဆောင်ခဲ့ကြတာဖြစ်ပြီးမတင်းဆောင်တဲ့ပြည်သူတွေကတော့ပစ္စည်းရွှေပြောင်းတာမျိုးတွေလုံဆောင်ကြတယ်လို့ဒေသခံတွေကဆိုပါတယ်။ကျန်တာတော့မသိဘူး။မသိဘူးလည်းပစ္စည်းရွှေထားကြတယ်အဲ့လိုဒီကတော့တချို့ကအိမ်မှာချို့ချို့မှာတချို့ကအဲ့ဒီပစ္စည်းတွေပဲဒီကနှိမ့်ဆိုင်အောင်ဟောပတ်ပန်းနေအမျိုးရှိထားကြတယ်ပစ္စည်းရွှေတွေများတယ်ဒီကတော့အဲ့လိုချင်းချက်တော့တမခန့်ကြေးရွာမှာလက်ရှိအရက်ဘတ်အုပ်ချုပ်ရေးစနစ်နဲ့စတင်လေပတ်နေပြီဖြစ်ပေမဲ့တမခန့်အင်ချေ800ကျော်ထဲကလက်ရှိထပ်ပတ်လောက်တာနေရက်ပြဝင်ကြပြီးထပ်ပတ်လောက်ကနေအိမ်တွေပြတ်စီသွားတာကြောင့်နေရက်ပြန်ဝင်ကြသေးဘူးလို့ဆိုပါတယ်။ခရီးနီစစ်ပေးဆောင်တွေစားနပ်ရိက္ခာပြတ်လတ်မှုမရှိစေရေးအတွက်အနေရကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကိုင်နေကြရတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ကရီနီပြည်ဒီမော့ဆိုနောက်ဖက်ချန်ရှိစပေးဆောင်ပြည်သူတွေစစ်ပေးဆောင်ကာလကြာတာနဲ့အမျှအလူရှင်တွေရှားလာတာကြောင့်စားနပ်ရိက္ခာပြတ်လတ်မှုရှိစေရေးနှိမ့်မိုင်းအန္တရာယ်တွေကြားကစိုက်ပျိုးရေးလုပ်နေကြတာဖြစ်ပါတယ်။ဒီမော့ဆိုနောက်ဖက်ချန်ကစစ်ပေးဆောင်တွေကအခုဆိုရင်စဘာပြန်စိုက်နေကြတယ်လို့ကရီနီလူသားချင်းစာနာထောက်ထားမှုအတင်း KHD တာဝန်ရှိသူကအခုလိုပြောပါတယ်။အခုဒီလိုပေါ့နော်လွန်ခဲ့တဲ့နှစ်လောက်တော့အလူရှင်တွေနေလာတယ်ပေါ့နော်လူရှင်တွေမလာဘူးအာစာနေရခါပြက်လိုက်တဲ့ခါကျတော့စားစရာလေးပေါ့ဗျာဟိုဟင်းဒီဟင်းရွက်လေးပါလေးမျိုးလိုက်ရှာတယ်ပေါ့ပြီးတော့တချို့ကျတော့လည်းစပားလေးပါလေးလဲလေးပါလေးပြင်လုံးကြတယ်မိုင်းစီးလျက်သားနဲ့လည်းကျွန်တော်တို့စစ်ပေးဆောင်နေဂယုဒီဇိုင်းနဲ့ဆဆူဆဆာနဲ့ဟိုစာဝတ်တို့တော့ပြင်ရှာကြတယ်ပေါ့နော်စကောက်စီတပ်တွေကမြေမြုံမိုင်းများပြောင်းကူထောင်ထားတဲ့အတွက်အန္တရာယ်ရှိနေတယ်လို့ KHD တောင်ဝန်ရှိသူကဆက်ပြောပါတယ်။အဲ့လိုမျိုးပေါ့နော်တချို့ပြင်ပြီးတော့လဲလောက်တဲ့အချိန်မှာဒီမိုးပြဲမှာပေါ့နော်မိုးပြဲမှာလဲပြင်လောက်တယ်ပေါ့ဆစ်ပြေဆောင်နေပြင်လောက်ရင်လည်းနေမိခြေတော့တော့ဆုံဆုံနေတော့အဲ့လိုမျိုးတော့ကျွန်တော်ကြားလိုက်ရပေါ့နော်ဟို၃ပတ်လောက်ရှိပြီပေါ့နော်စစ်တပ်အနာသိပြီးနောက်ဖြစ်ပွားလာတဲ့ပြည်내တဲကတိုက်ပွဲတွေကြောင့်ဒီမော့ဆိုနောက်ဖက်ချမ်းမှာစစ်ဘေးရှောင်ဦးရဲ့တသိန်းကျော်လာရောက်စစ်ရှောင်ကိုကြားရပါတယ်။ဒါအပြင်လမ်းပန်းဆက်သွေးရိတ်ခဲ့တဲ့ဖရူဆိုနောက်ဖက်ချမ်းကစစ်ဘေးရှောင်စခန်းမှာလည်းစစ်ရှောင်ကာလာကြားလာတဲ့အမျှအလူရှင်တွေလာရောက်လူဒန်းမှုနေပါတယ်လို့စစ်ရှောင်မော်ထရီဇာကပြောပါတယ်။ဖရူဆိုစစ်ရှောင်စခန်းမှာအင်တောက်စု34စုရှိပြီးအင်တောက်စုထက်ဝက်လောက်ကတောက်ရစပါးစိုက်ပြီးစားနပ်ရိတ်ခါခဲခဲကိုဖြည့်ရှင်းနိုင်ရေးပြင်ဆင်နေကြတယ်လို့မော်ထရီဇာကဆက်ပြောပါတယ်။ဒီကထဲမှာကျတော့အရင်တည်းကတောင်ရလောက်နေတဲ့လူတချို့စူးစမ်းပြီးတော့အမျိုးစိုက်ကြတယ်ပေါ့စပါးနည်းနည်းပေါ့အများကြီးတော့မထွက်ပေါ့စပါးကလည်းတည်နေတဲ့ခါကျတော့အများကြီးတော့မထွက်တော့ဒါပေမဲ့တို့တွေတော့ဒလစာနလစာအမျိုးတော့ဖူလုံနေပေါ့ဒါပေမဲ့အမျိုးတောင်ရမလောက်နေတဲ့လူတွေကျတော့အခက်အခဲရှိတာပေါ့နော်ခါလေလောင်းဝမရှိတော့ဆိုလို့ရှိရင်ရှိတဲ့လူစီနာအမျိုးပေါ့နော်ချီရအမျိုးပဲပြောမှာပေါ့အဲ့လိုတော့ရှိရပေါ့တော်ရမလုံနိုင်တဲ့သူတွေကတော့ရိတ်ခါပြတ်လတ်မှုနဲ့ကြုံနေရတယ်လို့မော်ထရီဇာကဆိုပါတယ်ဖရူဆိုစစ်ဆောင်စခန်းကစစ်ပီးဆောင်တွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုခြေနေတွေကြားကစွန့်စားကတောင်ရကိုတွားရောက်ဆိုင်ပြိုးလုကင်နေကြရပါတယ်မွန်တနင်္သာရီတော်လိုင်းရင်အားစုတွေကိုစစ်ရေးအရာပူပေါင်းဆောင်ရွက်မှုပို့ပြီးတော့မြင့်တင်စေချင်တယ်လို့မွန်တနင်္သာရီဒေသမှာရှိတဲ့လူငယ်တွေကတိုက်တွန်းပြောဆိုထားပါတယ်အသေးစိတ်ကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောက်ဝတင်ဆက်ပေးတော့မှာဖြစ်ပါတယ်မော်နဲ့တရင်းသာရီဒေတာတို့မှာရှိတဲ့တော်လိုင်းရေးအားစုတွေကဒေတာအသွင်ပူပေါင်းဆောင်ရွက်မှုတွေပြင်စီရရပြူဟာကြတဲ့ပူပေါင်းမှုတွေကိုလည်းပုံမှုမြင့်တင်ဆောင်ရွက်စေလိုတယ်လို့မော်နဲ့တရင်းသာရီဒေတာတို့မှာရှိတဲ့လူငယ်တွေကမနေ့ပူပေါင်းသဘောထားထုတ်ပြန်ချက်မှာတိုက်တွန်းပြောဆိုထားပါတယ်စစ်ကောင်စီကိုအမျက်ပြတ်ချေမောင်းနိုင်ဖို့အတွက်နယ်နိမိတ်အရာထိစပ်နေတဲ့မော်နဲ့တရင်းသာရီတို့ဟာနိုင်ငံရေးနဲ့စီရေးပူပေါင်းညီနိုင်မှုတွေဖြစ်ပေါ်လာမှသာငင်းချမ်းပြည်သဟစာရဖြစ်တဲ့လူမှုအတိုင်းဝန်ကိုဖန်တီးနိုင်မှာဖြစ်တယ်လို့လည်းဆိုထားပါဗျ။လက်ရှိမှာတော့မွန်နဲ့တနင်္သာရီဒေသတို့မှာရှိတဲ့တော်လိုင်းရေးအားစုတွေအနေနဲ့ကစီရေးအရာပူပေါင်းမှုတွေရှိနေပေမဲ့လည်းအကောင့်တွေဖို့ဆောင်ရွက်ရမှာတော့တော်လိုင်းရေးအားစုအချင်းချင်းကြားမှာထားရှိတဲ့ယက်တိချက်တွေမျှော်မှန်းချက်တွေနဲ့မူဝါဒပိုင်းဆိုင်ရာကိစ္စတွေကိုအချင်းယူဆွေးနွေးနိုင်မဲ့နေလာနဲ့တော်မယ်ဆိုရင်ပိုခီးရောက်နိုင်တယ်လို့ရမညဖက်ဒရယ်အင်အားစုတင်မှနိုင်သူရင်းကအခုလိုပြောထားပါဗျ။ကျွန်တော်တို့ကတော်လိုင်းအင်အားစုတွေမှာက
ဟောပါတော့တရားတွေဖြစ်ဖို့ထက်ဆိုင်ကျွန်တော်တို့ကမဟာမိတ်ပုံစံနဲ့တွားဖို့ကကျွန်တော်တို့ဒီကာလမှာပို့ပြီးအရေးကြီးတယ်ဘာလို့လဲသစုတစ်ဖွဲ့ကပဲတော့ကျွန်တော်တို့လုပ်မယ်ဆိုတဲ့ ideology ကတော့ဟိုခေတ်နောက်ကြာကြံခဲ့ပြီးဖြစ်တယ်ဒီချိန်မှာတော့ကျွန်တော်တို့မဟာမိတ်တွေနဲ့ပူးပေါင်းပြီးတော့ဟိုဆောင်ရွက်မဲ့နီလန်းကိုပို့ပြီးတော့တွားတာပေါ့နော်အခုလက်ရှိမှာလည်းပေါ့နော်ဟိုစစ်ရေးအရာရောပူးပေါင်းနေတာတွေရှိတယ်နိုင်ငံရေးအရတော့ဒီအခုလက်ရှိမှာလူငယ်တွေအစုအဖွဲ့တွေပေါ့နော်မွန်ပြည်နယ်ကဒီလူငယ်အစုအဖွဲ့တွေနဲ့ပေါင်းပြီးတော့လှုပ်ဆောင်နေတဲ့အပိုင်းခံနာတွေတော့ရှိတယ်။ဒါပြင်စစ်ကောင်စီအာဏာသိမ်းထားတဲ့တောင်နေတာကာလအတွင်းမှာနီလာမျိုးစုံနဲ့စက်ကျင်တော်လာနေတဲ့မွန်တင်းသားကြီးဒေသကတော်လိုက်ရင်အစုနဲ့တိုင်းရင်းသားလူမျိုးစုအလောင်းအတွေကတော့တော်လိုက်ရေးကိစ္စအလောင်းမှာတပြေးညီစာရွက်တော်မယ်လို့တင်းသားကြီးဒေသမှလူငယ်တူဦးဖြစ်တဲ့မအီအီလင်းကအခုလိုတိုက်တွန်းထားပါတယ်။အခုတရင်ကိုဆောင်ရရမယ့်အချိန်ဖြစ်တယ်လို့ဆိုတဲ့လူချင်းနဲ့ဗန်းနိုင်ကိုတွားဖို့အတွက်ဆိုလို့ရှိရင်တော့ပေါ့နော်အခုချိန်ဒီမှာကကျွန်တော်တို့အတူတူညော့တက်တလောင်ညော့ပြီးတော့ကျွန်တော်တို့တွားရမယ်ပေါ့နော်ပြီးရခါကျလို့ရှိရင်ဒီမော်တနင်းသာရီဆိုတာကကျွန်တော်ဒီဟိုပေါ်လီဒီကြောင်ပိုင်းမှာဆိုလို့ရှိရင်နန်းမဲချင်းချစ်ဆန်နေတဲ့လူပြည်နယ်ဖြစ်တဲ့အတွက်ကိုအတူတူရုပ်ထွက်ရမယ်မုံပြီတော်လရဲ့တပ် NSRF နဲ့တရင်းသားရီကမဟာမိတ်ပူပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့မတ်လ19ရက်နေ့မှာရေးထွေကလန်ပိုင်းမှာရှိတဲ့ပြည်တော်စုလာမကြီးကိုနယ်မြေစိုးမိုးနိုင်ခဲ့တဲ့အပြင်မတ်လ23ရက်နေ့မှာလည်းတရင်းသားရီတိုင်းဒေသကြီးမင်းသားကျေးရွာမှာရှိတဲ့စစ်ကောင်စီစစ်စေးရေးကိစ္စခန်းကိုလည်းဝင်ရောက်တိုက်ခိုက်နိုင်ခဲ့ပါတယ်ရှင်။မုံပြီနယ်ရဲ့မြို့နယ်တချို့မှာစစ်ကောင်စီပြည်သူ့စစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့ဝင်တွေဖြစ်တဲ့ရက်ွက်ကျေးရွာအုပ်ချုပ်ရေးမှုတွေအပြိုင်အဆိုင်နှုတ်ထွက်မှုတွေရှိလာနေတယ်လို့ဒေသခံတွေကသက်လွင်ထိုင်းကိုပြောပါတယ်။ဘာကြောင့်အခုလိုနှုတ်ထွက်နေကြတာလဲဆိုတာကိုတော့အေမီဆန်ကတင်ဆက်ထားပါတယ်။နန္ဒွင်တိုင်းကဆက်သွယ်မေးမြန်းမှုတွေအရမွန်ပြည်နယ်ရဲ့ကြိုက်တူဘီလင်းတဒုံ၊ကြိုင်မြို့အတံဖြူစရက်နဲ့ရေးမြွနယ်တို့ကအုပ်ချုပ်ရေးမှုတွေနှုတ်ထွက်စာတင်တာတွေရှိနေပြီးကြိုင်မြွနယ်ကအုပ်ချုပ်ရေးမှုတွေကလည်းချင်းနေစောင့်ကြည့်နေတယ်လို့သိရပါတယ်။စစ်ကောင်စီဟာပြည်သူစစ်မှုထမ်းဥပဒေတက်သွင်းပြီးတလမပြည့်ခင်မှာပဲစစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဖို့သက်ဆိုင်ရာရည်ကြီးအုပ်ချုပ်ရေးမှုတွေကိုအမှုထမ်းစီရင်ကောက်ယူခိုင်းတာမင်းနိုင်ရွေးချယ်တာနဲ့စင့်ခေါ်တာတွေလှုပ်ဆောင်ဖို့စက်တိုက်ပြားပေးနေတာပါစစ်ကောင်စီပြားပေးမှုနဲ့အတူတော်လိုင်းအရာစုတွေဘွဲ့တွေရဲ့သတိပေးချက်တွေကြောင့်မွန်ပြည်နယ်တွင်းကရဲကြီးအုပ်ချုပ်ရေးမှုတွေဟာမတ်လနောက်ဆုံးပတ်ကစပြီးသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးဦးစီးဌာနတွေထံနှုတ်ထွက်စာတွေတင်လာကြတာပါနှုတ်ထွက်စာတင်တဲ့အုပ်ချုပ်ရေးဘွဲ့တွေထဲမှာယာယီမှုတွေပြင်သက်ဆိုင်ရာရက်ွက်ကြေးရွာတွေရဲ့ရမီရပတွေလည်းပါဝင်နေတယ်လို့ဒေသခံတူကပြောပါတယ်ယာယီမှုတွေနောက်ရပါတွေကိုနှုတ်ထွက်နေတာပေါ့အဲ့ဒါဒီရေးအပိုင်းရောဘာဖြစ်သွားမလဲသူကလည်းပါရင်နိုင်မှမနော်သက်သာပါအောင်ပါသူကလည်းကိုယ်ရည်ကြတာပတ်သက်ပြီးတော့ပုံလို့ဖြစ်နေတာရက်ကဘောင်တရာကြီးရအုပ်စု368ကြီးရဘောင်ထောင်ကျော်ရှိနေတဲ့မွန်ပြည်နယ်မှာရဲကြီးအုပ်ချုပ်ရေးမှူးအောင်နဲ့ချီရှိနေတာဖြစ်ပြီးအများစုဟာပြည်ခိုင်မျိုးပါတီဝင်တွေနဲ့စစ်မှုထမ်းအုပ်ဘွဲတွေဖြစ်တယ်လို့သိရပါတယ်။မွန်ပြည်နယ်အခြေစိုက်တော်လိုင်းအများစုတွေကတော့လူငယ်လူရွယ်တွေအားစစ်ကောင်စီတန်းစစ်မှုထမ်းဖို့ပို့ဆောင်တဲ့အုပ်ချုပ်ရေးမှူးတွေကိုတွေ့တဲ့နေရာမှာပြစ်ကတ်ရှင်းလင်းသွားမယ်လို့အတည်ပြုထားပါတယ်။အမအလားကြတော့သူ့အလို့သူလုပ်တယ်သူ့အလို့အောက်ထက်ဖို့ဖော်ပေးနေတဲ့ဟာတွေကဒါအုပ်ချုပ်ရေးမှူးတွေယာယီမှုတွေပေါ့နော်ကျွန်တော်တို့တော့အစလည်းခြေခြေတတိပေးခဲ့တယ်။အဲ့ဒီတွဲချောင်းလည်းပဲကျွန်တော်တို့ကအဓိကတော့ဒီအုပ်ချုပ်ရေးမှုတွေ၊ရာယီမှုတွေကိုဒီလိုသာဆင့်လုံးမဲ့ဆိုရင်တော့ကျွန်တော်တို့ဖရရတီတရားဒါပြည်စီတဲ့နေရာမှာပြက်ခတ်ရှင်းလင်းမဲ့ဆိုတော့ကျွန်တော်တို့ကျင်ညာပြီးသားလည်းဖြစ်တယ်လဲလုံလဲလုံမှာပါ။ပြည်သူ့သနာအဖွဲ့ဖြစ်တဲ့ဒီတဖို့မြန်မာရဲ့စင်ကစားရမြန်မာနိုင်ငံနဲ့တိုက်ပွဲတွေအတွင်းအရေးနိုင်လာနေတဲ့စစ်ကောင်စီဟာနိုင်ငံသားတိုင်းစစ်မှုပဋိပန်းနေရာဥပဒေကိုမြို့နယ်ပေါင်း282မြို့မှာကောင်းထည့်ဖို့နေတယ်လို့မတ်လ22ရက်နေ့မှာထုတ်ပြန်ထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မတော်ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6:00ခွဲကနေ9:00ခွဲအထိ22.2 MHz 13.8 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ
BNI Radio အစီအစဉ်ကိုနားဆင်ခဲ့ကြတာပါ။ကျမတို့မြစ်မရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြချင်တဲ့အကြောင်းအရာတွေကိုကျမတို့ရဲ့ One Way FM Facebook Page နဲ့ Messenger နဲ့မြစ်မရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group တို့မှာစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရရှင်။မြစ်မရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာကြပါစေလို့မြစ်မရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရယ်။မြန်မာပြည်သူတွေနဲ့အတူယက်တည်နေမယ်မြစ်မရေဒီယိုပဲဖြစ်ပါရယ်။နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်။